ပင်လိုင်းလိုက်ခတ်ထန်နေတဲ့မှုန်တိုင်းကြမှာဆယ်လေးနှစ်အရွယ်ကောင်လေးအီရူမာဆိုရင်သူ့မိဘတွေကအလုံးမလုံးပဲနေကြတော့မလို့ရှင်လှုပ်ရှင်နဲ့တူနာငါဖန်းသိမ်းဖို့ပေါ်မှာဝန်ဝေးချာနေရပါတယ်ငါးတွေကြလာတာကိုရှောင်းနေတော့ရုပ်တရက်တလောကတော်ရက်တန်းသွားတာကြောင့်စဉ်းစားနေတော့မဂျိုးနဲ့အဖိုးကြီးကသူ့ကိုဂျိုးနဲ့တုတ်ပြီးနဲသာဝေါ်လိုခေါ်တဲ့ဒီမွန်နေနေထိုင်တဲ့ကဘာလေးခေါ်သွားပါတယ်လမ်းမှာအီရူမာကအဖိုးကြီးပြောတာနားမလဲတော့မှော်ဆွမ်းတဲ့အီရူမာကိုဒီမွန်စကားသိမ်းမိလိုက်ကမိတ်ဆက်ပါတယ်အဖိုးကြီးနှမီကတော့ဆောလာဗန်ဖြစ်ပြီးအီရူမာမိဘတွေကသူ့ဝိညာဉ်ကိုရောင်းစားလိုက်တာဖြစ်ပါတယ်ဆောလာဗန်ရဲ့အိမ်မှာတော့အီရူမာကိုသူ့ရဲ့ တော့ဣရုမကလည်းကြောင်သွားပါဗါးအဖိုးကြီးကလူပြိုဖြစ်ပြီးမြည်ယူးယူးနေတာကိုမှအိနီနာချင်းအွဲတွေကသူတို့မြေးလေးကိုရှေ့ပြနေတာတွေ့တော့ယောဂကပူဆိုးသွားပါဗါးဣရုမကသူ့ကိုဝယ်ထားတာဆိုတော့ညင်ပိုင်ခွင်ရောရှိလာလို့မေးတော့မင်းရဲ့အဖြစ်ကိုငါလက်ခံပေးမယ်ပြောတော့မျိုးကလေးကဘဘူးမမြင်ဘူးတဲ့ဣရုမတယောက်အကြက်ရိုက်နေပါဗါးဣရုမကလည်းစိတ်ကိုပြင်ဆင်ပြီးညှက်မဲ့လုပ်တဲ့အခါအဖိုးကြီးကသရဲနီးလာတဲ့လူတယောက်ရဲ့အိမ်မက်ကိုအကောင့်နဲ့ဖော်ပြတဲ့အနေနဲ့လက်ခံပေးပါလို့ရှင်ကိုတောင်းပန်နေတာမြင်တော့ဣရုမကလည်းမငြင်းရပဲမျိုးစားခံလိုက်ပါဗါးဆောလာဗန်ကလည်းဣရုမကိုအဝတ်အစားအခန်းပါ အီရူမအခမ်းအနားကထွက်လာတဲ့ဆောလာဘန်ကိုသူ့ရဲ့လက်ထောက်အော်ဗရာကဒီမိုမိဘမရဲ့ကလေးတွေအများကြီးရှိနေတာကိုလူပြေကကောင်းလေးကိုမှုးစားလိုက်တဲ့အကြောင်းရင်းကိုပြီးတော့မင်းသားလဲလာပါလိမ့်မယ်လို့ပြန်ပြေလိုက်ပါတယ်။နောက်နေ့မှာတော့အီရူမနဲ့ဆောလာဘန်တို့ចောင်းချိန်မှာဓပုံရယူပြီးတော့အီရူမတယောက်ចောင်းတဲ့ဝင်နေတော့သူ့ကိုတရားယောက်ကခေါ်လိုက်တော့အစားခံရတော့မှဆိုပြီးလန့်နေတော့ចောင်းခံမဘက်လန့်ညွနာဖြစ်နေကြအောင်စိတ်သက်သာရာရသွားပါတယ်။လူအုပ်ထဲနေနေတော့ចောင်းအကြီးစကားပြောမယ်ဆိုပြီးထွက်လာတော့သူ့နဲ့မြလှမ်းခေါ်လို့ကြည့်တဲ့အခါဆောလာဘန်ဖြစ်နေကအီရူမတယောက်ရှက်နေတဲ့ចောင်းချိန်မှာရောက်ထိုင်တဲ့ပုံမှာလူအုပ်ကြီးကိုပြလိုက်လို့ပုံရက် ကတော့မင်းကြီးလေးတွေကကြွေနေတော့မှအီရူမကိုခေါ်တာဖြစ်တော့လူတွေကတိုးတိုးတိတ်တိတ်ပြောနေတော့အီရူမကသူ့အဖေလက်ချက်နဲ့ရေးမိသွားပါတယ်။စင်ပေါ်မှာပြောเสียရစဉ်းစားမရလို့တူဝင်နေတော့မှဆ ਾਇ ရက်တရက်ကြားလာပြီးအထဲမှာတော့သူ့အဖေကသူ့ကိုကုတဲ့အနေနဲ့ပြောဖို့စာကိုရေးပြထားတာဖြစ်ပါတယ်။သူ့ဆရာရတာနဲ့လူတွေအကုန်လုံးကသူ့ကိုကြောင်ယောင်းအောင်နေတာကိုတွေ့တော့စဉ်းစားမရဖြစ်နေပါတယ်။စာကိုရုပ်ပြီးတော့လူအကြီးကချီချুঁနေတာကြောင်နေတော့မှចောင်းเสียရတယောက်ကရှင်းပြတော့မှပြောတာနဲ့ချက်ချင်းသိတဲ့တမ်းမြင့်ထားတဲ့ကာတာကိုယူလိုက်မှသဘောပေါက်သွားတဲ့ကအီရူမလည်းလန့်သွားပါတယ်။စင်ရောက်ရောက်တာနဲ့အီရူမကို S Media ကစင်ပေါ်မှာသူ့မင်းက မဲအခွင့်အရေးကိုလူခံလိုက်ရတာကြောင့်မနာလူကစိန်ခေါ်လိုက်ပါတယ် S Media ကတော့မိမော်စွာအပိုင်းကိုကျွမ်းကျင်တာဖြစ်ပြီးဣရူမကတော့လူဖြစ်နေကြကြောင့်သွေးရမလို့ကြောက်နေတော့မှ S Media ကစတိုက်ပါတယ်မိနစ်20လောက်အထိ S Media ကတိုက်နေပေမဲ့လည်းဣရူမမိဘတွေကတာဝန်ဝတ္တရားမှန်သမျှအကုန်ရှင်းတာကိုဆွဲအနေနဲ့မှုရဆက်ခံတာတလို့မျိုးမိလုံးနေအကုန်လုံးရှင်းနိုင်လိုက်ပါတယ်ဣရူမမှာအစွမ်းမရှိတာကိုပွဲကြီးပေးတဲ့တွေကမသိပဲ S Media ကအစိမ့်နေလုံလို့တိုက်ဖို့မသိမ့်ဘူးလို့ထင်ကြထင်ပြီးရှီကျူးနေကြပါတယ် S Media လည်းလူကြီးတဲ့အချက်ခွဲခံလိုက်ရတာကြောင့်မိသားနဲ့ခုန်မဲ့လုတဲ့အခါဣရူမကရှင်းတာလိုက်ပင်မဲ့လည်း ရယောက်ကိုထိတော့မှာမလို့ခါကနေပြိုက်ပြီးတိုင်းတက်ခွက်ကျွေးလိုက်ပါတယ်။နောက်နေ့မှာတော့တကြောင်လုံးမှနံမြကြီးသွားတာကြောင့်ဣရူမဆိတ်ညစ်နေတော့မှ S Media ကဒူတော့တောင်းမှန်ပြီးတပိအဖြစ်ကုပြရစီလို့ပြောတော့ဣရူမလည်းပုံပြီးဆိတ်ညစ်သွားပါတယ်။အိမ်မဆိုးတွေကနေထလာတဲ့ဣရူမတယောက်မနှက်စာအဝတ်ပြဲစားပြီးတော့ကြောင်မသွားရှင်ပေမဲ့လေသူ့အဖိုးမျက်နာကိုကြည်တဲ့ကမသွားလို့မရမှန်းသိလိုက်ပါတယ်။ကြောင်မှာတော့တူတူတက်တက်လေးသွားမဲ့လုပ်ပေမဲ့ S Media ကတော့လွယ်ိုက်တဲ့ပေးရမလား။ဘာညာနဲ့ကြောင်ဝါမှမျက်နာလုံးနေကြအောင်ဣရူမအကြံပြစီသွားပါတယ်။ဣရူမကလည်းဒီနေ့တင်ငန်းစားရဲ့အကြောင်းမေးကြည့်တော့ S Media ကနေဒီနေ့ဟာကြောင်တက်တဲ့ ဒီအကုန်လုံးဖမလီယာလို့ခေါ်တယ်ဒီမွန်တွေမွေးထုတ်ရမှာဖြစ်ပြီးကိုယ်မွေးထုတ်နိုင်တဲ့အကောင်မျိုးမတီးပြီးအဆင့်ခွဲပေးတာဖြစ်ကြအောင်ရှင်းပြပါရစေ။ကြောင်ခန်းထဲမှာတော့ကာလာဂိုလို့ခေါ်တဲ့ဆေးရတယောက်ယောက်လာပြီးဖမလီယာတွေကိုမွေးထုတ်ရတဲ့ဏီကိုသင်ပေးလိုက်ပြီးဖမလီယာမှာမွေးနိုင်ရင်ကြောင်ထုတ်ခံရမယ်လို့လျှောက်လန်းလိုက်ပါတယ်။ကြောင်သားတွေအကုန်လုံးကိုယ်စီသူ့အကောင်နဲ့မွေးထုတ်နိုင်ကြပင်မဲ့အီရူမားကတော့ဒီမွန်မဟုတ်တာကြောင့်ပထမရင်းမှနေကြောင်ထုတ်ခံရမှာကိုစိတ်ပူနေပါတယ်။အီရူမားအလှရောက်တော့အဆားကစိတ်ညစ်နေပင်မဲ့ကြောင်ထုတ်ခံရရင်ကြောင်တက်ရအောင်ဆိုပြီးပျော်ပျော်နဲ့ဒီမွန်တွေမွေးထုတ်ဖို့ကြိုးစားတာအစီမံနေလောက် အေးဒီအောက်ပိုင်းကတော့တနေရာရောက်နေလို့အားအသင်းသွားပါတယ်ဣရူမားလည်းကြံရမြခန္ဓာကိုအောက်ပိုင်းကိုတွန်းလိုက်တော့ကာလဂိုကဒီမွန်တရိဆန်ဖြစ်သွားပါတယ်အခုလို့ဖြစ်သွားတာကိုဣရူမားတစ်ယောက်ဆိုက်ညင်နေတုန်းတူရဘတ်အစမိုရီယာကတော့ကာလဂိုကိုကြီးမြရလို့အခုလို့ပြညာပေးလိုက်တာဆိုပြီးရှီကျူးနေပါတယ်ဆောလာဘန်စီမကာလဂိုကဣရူမားရဲ့ဖလမီယာဖြစ်သွားတာကိုဖြတ်ပေးဖို့အကူအညီတောင်းမိမဲ့တနစ်ကျော်ရင်သူ့အလိုလိုပြတ်သွားတာကိုမစောင့်မဲ့ဇွလုံရင်နှစ်ယောက်လုံးတည်သွားနိုင်တာကြောင်းကာလဂိုလည်းအဲ့ရတဲ့မထနိုင်အောင်ရှော့ရသွားပါတယ်နောက်နေမှာတော့ဣရူမားရဲ့တည်ငါတကြောင်လုံးကိုပြန်သွား ကိုနေတော့ S Media ကလမ်းရှိမှနေနေတဲ့ကြောင်သားအုပ်စုကိုမှော့အစွမ်းနေတယ်။လမ်းမဖိုင်င်ပြကြသွားမယ်ဆိုပြီးဧရူးမတားလဲလှုပ်ရှင်တိုင်းလုံနေပါဗာ။သင်္ကန်းစားအတွင်ဆာအုပ်ရှိတဲ့အခန်းမှာခလီကလားပုံစံနဲ့ကောင်မလေးတစ်ယောက်ကတားမရပဲဆော့ကျင်တိုင်းဆော့နေပါဗာ။သူတို့စကားပြောနေတာကိုမြင်နေစရာကအခန်းထဲမှာရှုံနေလို့ပြည့်စည်ရင်းနဲ့အဒူအပြင်ပေါ်လိုက်ပါဗာ။အပြင်မှာတော့ကလျာကဆော့ဖို့လုပ်နေတော့ S Media ကသူမအကြောင်းသိတာနဲ့ဧရူးမကိုပြေးဖို့အကြံပေးပြီးမြေဝလှုပ်ပါနဲ့ရှောင်းမောပြောနေတဲ့ကလျာကိုမငင်းနိုင်ပဲဆော့ပေးလိုက်ပါဗာ။ဧရူးမကတော့အသက်အရွယ်နဲ့မလိုက်ခွေးလိုတွေပါတေးဥဆောင်ပြီးဆော့ပေးနေပါဗာ။ S Media ကိုပါဝင် တော့ငဆောက်ရှင်ပေမဲ့အီရူးမာကပါခေါ်ရာကြောင့်မပါခြင်းပဲပါလိုက်ရပါတယ်။မရလို့လဲတေးဥဆောင်လိုက်စင်ကြီးလေးလှုပ်လိုက်နဲ့နှစ်နိုင်ဇက်တိုင်မှနာတဲ့ဆော့နေရာကြောင့်မခံနိုင်တော့ပဲမြက်ခင်းမှာလှဲပြီးနားနေကြပါတယ်။ကလျာကသူမမြည်မှုသံများပြစ်စီတွေကိုဖန်နှီးနိုင်စုံနဲ့အေးပူးတွေထုတ်ပင်းနေတော့မှကြောင်းသား၃ယောက်ကကလျာကိုလှမ်းခေါ်ရာကြောင့်သူမလဲတောင်းနှုတ်ဆက်ပါတယ်။လက်ဆတ်တော့သူတို့ကကလျာစီကမုတ်တိအရှောင်းလိုခြင်းနေလို့ဆော့ပြီးမဲ့ဆိုပြီးနိုင်စားနေကြတာဖြစ်ပါတယ်။ကလျာကနေလဲဆော့ပြီးလို့ရမလားလို့အီရူးမာကိုမေးတော့အီရူးမာကလည်းဆော့ပြီးမှဖြစ်ကြောင်းဂရိပေးလိုက်ပါတယ်။နောက်နေ့မှာတော့ဆောလက်ပန်ပေးထားတဲ့နှိုးဆက်မြည်တမ်းဆိုကြီးကြောင့် အလုံးမတက်ဖြစ်သွားပါတယ်။ကြောင်ရောက်တဲ့အခါမှာတော့ကလဲယာ Smodium ရဲ့ Eumaru ၃ယောက်မနေ့ကညကမှဆက်ဆော့နေကြပါသေးတယ်။ဆော့ပြီးတဲ့အခါကလဲယာကနေစားစရာတွေထုတ်ပေးနေကြတဲ့ကြောင် Eumaru တယောက်မသိငါဖြစ်နေပါဗျ။ကလဲယာကကြောင်ထဲမှာဆော့ပြီးလို့လမ်းလျှောက်နေတုန်းမှာခုနက၃ယောက်က Eumaru နဲ့ကလဲယာတို့ဆော့နေရကိုအတင်းတုံနေတာကြားပြီးတော့ခုနကဆော့နေတဲ့နေရာကိုပြန်သွားပါဗျ။ Eumaru ကအေးစိထိုင်နေတုန်းမှာကလဲယာကနေပြီးပြစ္စည်းတဲ့အကောင်ထုတ်ပြီးတော့နေလိုချင်တဲ့အကောင်ကထုတ်ပေးလို့ရတာကြောင်ဆော့ပေးပါတော့ဆိုပြီးပြောနေတုန်းဒါရင်မလိုဘူးလို့ Eumaru ကပြန်ဖြေလိုက်ပါဗျ။ Eumaru စကားမဆုံးသေးပဲကလဲယာကငိုလာတာကြောင်နေနဲ့ တကယ်ပြောပြရကောင်းတော့ဒီပစ္စည်းတွေမပေးလဲဆော့ပေးမယ်။အဲဒါကြောင့်ငါတို့ဆော့လို့ရမလားလို့ကလျာကိုအငိုတိတ်အောင်ျှော့ပေးလိုက်ပါတယ်။ကလျာလည်း"သူမကိုဆော့ပေးဖို့ခေါ်တာပထမဆုံးအကြိမ်ဖြစ်တာကြောင့်အလွန်ပျော်ရှင်သွားပါတယ်"။ခုနက၃ယောက်ကကလျာစီကနေအေးအေးပူးတွေတောင်းတော့သူမကိုနိုင်စားထားတာတွေအတွက်အေးရအောင်စားနဲ့ကင်ပေါက်ပြီးပညာပေးလိုက်တော့၃ယောက်ကလည်းကလျာစီကနိုင်စားလို့မရတာသိပြီးလက်သွားကြပါတယ်။ Smodier ကလည်းတပိပိပိအ၃ယောက်ကိုလာမချိုးရဲတော့အောင်ကောင်းကောင်းလေးပညာပေးလိုက်ကြောင်းပြောနေတော့ကလျာကဘောလုံးနဲ့ပြစ်ပြီးဆတ်ဆော့ကြပါတယ်။နောက်နေ့မှာတော့ကလျာနဲ့ Smodier တို့ကအီရူမအင်ချေကိုလာချုံနေကြတာတွေ့တော့ အဖိုးကတော့ငမည်းတဲ့ငွေချင်းနှစ်ယောက်ရလာပြီပဲဆိုပြီးရှိချူလိုက်ပါတယ်။အဲကြောင့်ဒီနေ့ကအစီအစဉ်မရှိတာကြောင့်ထမင်းစားတဲ့နေရာမှာထိုင်ဖို့တဘောတူလိုက်ကြပါတယ်။အစားအစာယူနေတော့မှအီရူမာကညံမှာရေးထားတဲ့မီနူးတွေကိုအစမိုရီယောကိုមេကြည့်တော့ဒီမိုနေရတဲ့အဆင့်ပေါမှုတီးပြီးစားလို့ရတဲ့အစားအစာတွေအမျိုးမျိုးဖြစ်ပါတယ်။သူတို့ကအဆင့်မရသေးတာကြောင့်စားလို့ရတဲ့အစားအစာတွေကအနေကျင်းမဲ့ရှိပါတယ်။အီယူးမာလည်းခေါင်းလျှောက်လာတဲ့အစမိုရီယောကိုသူ့အတွက်ပါယူပေးဖို့ကူညီခိုင်းလိုက်ပါတယ်။ထိုင်ကုန်နေရာလို့တစ်ခုမှထိုင်ပြီးစားမယ်လို့နေတော့လူအယောက်50ဆာချပေးဖို့မနေ့က3ယောက်ကစေထိုးလိုက်ပါတယ်။ဒါပေမဲ့ညမှာ အီရုမာကတော့ခန္ဓာလေးနဲ့အကုံဆားလိုက်နိုင်တဲ့အပြင်စဖိုမူမူတော့မေးလေသွားတဲ့အထိလိုက်ပွဲတောင်းစားတာကြောင့်နာမည်ကြီးပြန်ပါတယ်။ဒီကြားထဲမှာတော့ကလဲယာကသူမြင်သမျှအကုန်ဖန်တီးနိုင်တာကြောင့်စိုင်နဲ့ဆိုင်ကနေစိုင်နဲ့ဝင်ကိုတားမြင်ခံရပါတယ်။ចောင်းသားတွေសុញញပူញဖြစ်နေလို့ကာလာဂိုကတရရကံဘုလူလဲမေးတော့သူ့အမြင်ကတဲ့ကလဲယာဖြစ်နေပါတယ်။ကလဲယာကဆရာအီရုမာရဲ့ဖမီးလီယာဖြစ်သွားတာကိုမေးတော့ញင့်မိမလဲ။အီရုမာကိုဖမီးလီယာပေါကိုင်းတဲ့အခါကာလာဂိုကအီရုမာရဲ့ဖမီးလီယာတကယ်ဖြစ်နေကြကြောင်းကာလာဂိုတယောက်ចောင်းသားတွေជាအချက်ကွဲရပါတယ်။ဖမီးလီယာအဖြစ်ကနေလွှတ် काइ ပေးမယ်။ဈေးတဲ့ကြီးကသူ့ အောက်စုပြန်နဲ့ထိုးတာကိုအီရုမာတို့အုပ်စုပြေးရပါတယ်။ကြားအပြင်မှာတော့အီရုမာကအစမိုရီယနဲ့ကလဲယာကိုနေတို့ကငါးတငံချင်းတွေပဲလို့ပြောတော့သူတို့မျိုးကအဓိပ္ပာယ်ကိုနားမလဲရတာကြောင့်ရှင်းပြရင်ပြောရှင်းနေကြပါတယ်။ကြောင်းအစည်းဝေးမှာတော့အီရုမာအစမိုရီယနဲ့ကလဲယာတို့ကပြဿနာရှာတဲ့ကြောင်းသားတွေအခမ်းမှာတက်ရမှာပဲဖြစ်ပါတယ်။မင်းနဲ့ကျတော့အီရုမာကိုလူတွေရဲ့အာယုံဆိုင်မခံရအောင်ပြဿနာရှာတဲ့ကြောင်းသားတွေရဲ့အခမ်းကိုပို့ထားကြောင်းဆောလဘန်ကပြောပြပါတယ်။ကြားရောက်တော့သူတို့တွေကအတန်းတူတူကြတာကြောင့်အခမ်းကိုသွားတဲ့အခါဂူကနေမျိုးရောက်သေးဝင်ရတာမို့လို့တွေ့နေကြပြီ။ဝင်ခါစလေးတည်းအနတ် ဝင်လာတဲ့နေ့လှန်နေများတွေနဲ့ထောင်ချောက်တွေဆင်ထားတာကိုခြေကတော်မိတဲ့အီရူမာတယောက်မနှဲချောင်းလိုက်ရပါနဲ့တကယ်တော့အတန်းသားတွေရဲ့စားနအောင်မှုဖြစ်ပြီးအီရူမာကပထမဆုံးမထိဘဲချောင်းနိုင်တဲ့သူဖြစ်ပါတယ်အကောင်လုံးကိုအထီးခံနဲ့ထူးဆန်းတဲ့လူတစ်ယောက်အကြောင်းပြောနေတော့မှာတံမာတဲ့လူတစ်ယောက်ကငကြောက်တွေပဲချောင်းတာငါစာပရိုကတော့တံမာပြီးဒီမွန်ပင်းယားလူနဲ့ထိုက်တယ်လို့ပြောပါတယ်ဒီမွန်ပင်းယားဆိုရင် Netherworld ရဲ့အုပ်စုသူဖြစ်ပြီးတော့ဒီမွန်တိုင်းကိုထိန်းချုပ်နိုင်ပါတယ်ဒါပေမဲ့၂ရာချီတဲ့အချိန်တိုင်အောင်ဒီမွန်ပင်းယားထိုက်တယ်တဲ့သူကမပေါ်လာခဲ့ပါဘူးစာပရိုကတော့ဆရာကြီးလူလုံးနဲ့ဒီမွန်အစစ်ကိုရှင်းပြတာကိုပေါက်ပြီးလို့ပြောတဲ့အီရူမာကိုမင်းလူကောင် ဒီမွန်အဆင့်တော်မသိပဲကိုကိုကိုဒီမွန်လို့ခေါ်လာလို့ဆိုပြီးရန်ချာနေရကိုအစမိုရီယက်ကဝင်တားပါလာတယ်။နှစ်ယောက်သားညင်းခုနေတော့မှကာလဂိုရောက်လာကအကောင်လုံးတိတ်ဖို့ပြောပါလာတယ်။ဒီနေ့ကတော့ចောင်းသားရဲ့ဒီမွန်အဆင့်ကိုဆုံးပြတ်မှဖြစ်ပြီးပထမဆုံးလောရမှာကတောင်တန်းကြီးဂျာတွေကပန်းနိုင်စီပြန်တန်းကြားရမှာဖြစ်ပါရဲ့။အနေနဲ့တိတ်မရှိတဲ့ရှာပင်လန်းနဲ့ထောင်ချောက်တွေညာတဲ့ရှာကင်လန်းဆိုပြီးနှစ်မျိုးရှိပါတယ်။ဆာပရိုကတော့ရှာကင်လန်းကတွားခြင်းနေပေမဲ့ငှက်ပိရင်တကောင်ရှိရာကြောင်းတွားရင်အသက်အနေနဲ့ရှိနိုင်တာကြောင်းတားမြစ်ထားပါလာ။အကောင်လုံးစတာနဲ့ကိုစီထွက်သွားကြပေမဲ့ပြန်လွများတဲ့အီရူးမာကိုဆရာကတွန်းချလိုက်ပါ ငှက်တိုက်ကိုခေါ်သွားလို့စိတ်အေးရပါမယ်။အယုကောင်းနေတွေးရတာကြောင့်ပိုလို့ဆိတ်ညစ်သွားပါလေ။စားရမှထင်ပြီးမျက်လုံးပိတ်လိုက်ပါမယ်။မစားတာကြောင့်ကြီးလိုက်တော့ခြေထောက်မှာဒဏ်ရာရနေတာကိုတွေးလိုက်ပါပါလေ။ဧရူးမှလည်းငှက်ကိုဆေးကုတာပါပဲပုံကိုဥပမှာပြပြီးကုမယ်လို့ထင်အခါသူ့ရဲ့သွေးကငှက်တံရရတွေဝင်တာပြီးဒဏ်ရာကလုံးဝပြောက်ကင်းသွားပါလေ။ငှက်ကလည်းခြေဆူးဆက်တဲ့အနေနဲ့သူ့အပေါ်တက်စီခိုင်းလိုက်ပါလေ။တစ်ဖက်မှာတော့စာဘ ్రో ကငှက်ပီးရင်နဲ့ရှင်းနေတာဖြစ်ပြီးသေမလို့ဖြစ်နေပါလေ။စာဘ ్రో ကတော့သူ့အဆွမ်းနဲ့လက်နက်တွေထုတ်ပြီးရှာပါမယ်။ငှက်ဆိုးပြင်းကိုမနိုင်ပဲသေလို့နှီးပါဖြစ်နေပါလေ။ တို့ပြင်ကရက်တန့်သွားတာကိုကြည့်လိုက်တော့အီရူးမဆေးကုပ်ပေးလိုက်တဲ့အခါငှက်ဆိုးပြင်ရဲ့ตาဖြစ်နေပြီ။အီရူးမဆေးကုပ်ပေးတဲ့အကြောင်းကိုပြပြနေတာဖြစ်ပါရဲ့။ငှက်ပြင်ကလည်းသူ့သားကိုဆေးကုပ်ပေးတဲ့အတွက်အီရူးမနဲ့စာဘရိုကိုကျေးဇူးတင်လိုက်ပါလာတယ်။ပန်းတိုင်းမှာတော့အလုံကားရောက်နေကြပြီဖြစ်ပေမဲ့အီရူးမနဲ့စာဘရိုတို့ကိုဆောက်နေရတာကြလာလို့ကာလာကိုကအဆင်ပြေညာတော့မလို့ပြောတဲ့အခါအချိန်ပြင်းထန်တဲ့လေတွေတိုက်ခတ်လာပါလာ။ငှက်ဆိုးပြင်ကြီးရောက်လာကြောင်းကာလာကိုကတိုက်ဖို့ပြင်ပေမဲ့အီရူးမနဲ့စာဘရိုတို့ကိုတွေးလိုက်တာကြောင်းရန်ပြူတာမဟုတ်မှန်တဘောပေါက်သွားခဲ့ပါရဲ့။နောက်ဆုံးမှရောက်လာတဲ့အီရူးမနဲ့စာဘရိုကိုတံပေးရဲ့အအနေနဲ့တ ကောကចောင်းသားတွေရဲ့ဒီមូនအဆင့်တ சை ပြကိုဇីកွက်ရဲ့အိတ်ကနေနိုင်ရမှာကိုရှင်းပြပါရစေ။ဆာဘ ्रो ကသူ့အတတ်ကို ꀡ ပေးရဲဣရုမာကိုចេសူးတင်နေတော့ကာလာကိုကនេះသူ့ရဲ့အဆင့်ကိုနိုင်ဖို့လှမ်းခေါ်လိုက်ပါရစေ။အកုံလုံးကကိုတ சை ပြနဲ့ကိုအဆင့်ပြနေကြပေမဲ့ဣရုမာအလဲ जा မှာထူးထူးဆန်းဆန်းဇីកွက်ကអော်កាပြေးသွားပါရစေ။အកုံလုံးလည်းအားအသံသွားကြပြီးဣရုမာကလက်စုတ်ကို追တော့បាលីလဲလို့មិនជីပါရစေ။ဣရုမာလည်းလက်စုတ်ကိုតរិថាមីလို့ឈွှេចကြမရလို့အတန်းသားတွေစီအគញីတောင်းမှုទោះပေမဲ့အកုံလုံးကតန်လိုက်လို့မျိုးកាត់တာနဲ့ឆောင်းနေကြပါရစေ။ဖြិရှင်တော့ဣ ပါတယ်။ Sa Pro နဲ့ S Media တို့ကတော့အကောင့်ကြီးကိုထိနှောဖို့လုပ်ပြီးမြဲအနာကတ္တာနဲ့စွန့်ရင်စုတ်ခံလာရပြီ။မိတ်လဲကုန်ပါတယ်။ကာလဂိုကပြည့်စည်ကိုဖြည့်စည်ဖို့လုပ်နေပြီမြဲ။ဆောလဘန်ရောက်လာပြီးတားလိုက်ပါတယ်။ဆောလဘန်လည်းပြည့်စည်ကိုစွန့်ရင်ခြေလိုက်ကပြည့်စည်ရဲ့အကြောင်းကိုရှင်းပြပါတယ်။ဂလူတိုနိလို့ခေါ်တဲ့ပန်ရှင်ရဲ့စွန့်ရင်ကိုဖြစ်ပေးရတာဖြစ်ပြီးစွန့်ရင်အလုံးလောက်မရှိရင်တော့ထိမရတွေးသမျှအကုန်ဆုပ်ယူလေးရှိပါတယ်။ဒီလိုနဲ့ပဲပြဿနာရဲ့ခြေတွေကနေအတန်းပြီးဆုံးသွားခဲ့ပါတယ်။နောက်နေ့မှာတော့ E Room ကဘာအဆင်မမှမသိလို့အနိုင်ဆုံးအဆင်ရတာကိုကျောင်းသားအဆင့်ကတ်ထားတယ် တရင်မှာကတ်ထားတာကိုចောင်းသားរည်ញ៉មីဣရုမာက ਨ မ်မဲ့ជីដွားပြန်ပါတယ်។ ناو នេះမှာတော့ဣ ਊ မာရဲ့အဖေကញិလဲနဲ့ចောင်းကိုလိုက်ပို့တာကြောင့်ဣရုမာရဲ့လူမသိအောင်နေမဲ့အចารย์ကရှုံးနေရပြန်ပါတယ်។ဣရုမာကိုလည်းဆောလာပံကိုဖုံးកော်လို့ရအောင်ဖုံးတလုံးနဲ့ပေးလိုက်ပါတယ်។ဣရုမာ S Media နဲ့ကလျာတို့အတန်းထဲမှာစာသင်နေကြရင်အပင်တွေကိုမှော်ဆွဲနဲ့ပြိုးထောင်ရတယ်။သင်ငန်းစာရောက်သွားကြပါတယ်။ပြင်ဆင်ထားတဲ့အစေ့ကိုကောင်းကောင်းလို့ online အပင်ပေါက်လာတာကိုရှင်းပြကចောင်းသားတိုင်းကိုလည်းအပင်ထုတ်ခိုင်းလိုက်ပါတယ်។ S Media နဲ့ဆာဘရိုတို့ကတော့အရှင်းရှင်းကြည့်မြရတယ်နဲ့ရံဖြစ်နေလို့ဆရာမကတော့ဝင်တားရပါတယ်။ဣရုမာကတော့ဘာဘီ ရှောင်းစဉ်းစားနေတော့စာကူရာပန်းလေးကိုအိုင်ယွန်ရမိပြီးကာရာရွလိုက်တဲ့အခါအပြာရောင်မီန်းလေးထွက်လာပါရဲ့ဣရုမာလဲသူ့မော်ဆွမ်း၃၀၀ကိုစဉ်းစားမြားလို့သူ့အဖိုးကိုပုံစက်ကြည့်တော့လက်စွပ်ကသူ့အဖိုးရဲ့အဆွမ်းနဲ့ပြည့်သွားတာကြောင့်ဣရုမာကမော်ပညာကိုတုံးလို့ရတာဖြစ်ပေမဲ့ဆွမ်းရည်ကိုမထိန်နိုင်သေးတာကြောင့်မတုံးသင့်နေတာကိုဆောလဘန်ကရှင်းပြပါပါတယ်။ရုတ်တရက်ဆိုလိုပဲစာကူရာအပြင်ကြီးပေါက်လာပါရဲ့ဒါပေမဲ့စာကူရာသစ်ပင်တွေဟာလှုပ်ပြိမှပဲရှိကြတာကြောင့်ဂျာအိုဂရာအမီလီကဣရုမာကိုသိပ်မသိင်တာဖြစ်နေပါလေဒီမွန်ပြည်သူတွေကလူတွေဆိုတာတကယ်မရှိပဲဒဏ္ဍာရီလာတွေလို့ထင်နေကြပါ့မယ်အမီလီ တိလိုက်တဲ့လူပြီကစာအုပ်တွေရှိတာကြောင့်လူသားတွေတကယ်ရှိမှန်းသိလိုက်ရပါရဲ့အဲဒီစာအုပ်ကိုဖွင့်ကြည့်လိုက်တော့အရှိတ်ဆက်လန်းနေဖြစ်နေပါဗါးဒါပေမဲ့လူပြီကစာအုပ်မဖတ်တတ်တဲ့အမီလီကတော့ပုံတွေကိုကြည့်ပြီးထင်ချင်အောင်ထင်နေပါဗါးဣရုမာလဲတန့်ရှင်းအောင်လှုပ်ပြီးလာတာနဲ့အခန်းထဲကထွက်လာတဲ့အမီလီတို့တိုက်မိပြီးစာအုပ်ထဲကအတိုင်းဣရုမာကလုံနေလို့သူ့ကောင်ကရှင်းမရအောင်မြှုပ်ရဲနေရဆိုပြီးလူသားမင်းတိလိုက်ပါဗါးအမီလီကတော့ဣရုမာရုံမှုလောက်တာကိုရှင်းမရအောင်လှုပ်တဲ့အကွက်ဆိုက깟းနာရကနေခုနကယူခဲ့တဲ့စာအုပ်ကပြုတ်ကျသွားပါဗါးဣရုမာလဲကောက်ဖက်ကြည့်လိုက်တော့ဒီစာအုပ်အကြောင်း ရရည်ပြောပြီးတော့မှ네더워နဲ့ရောက်နေတာကိုတတိယလူလှမ်းတော့အမလီကတော့စောက်ကိုဖတ်နိုင်တာကြောင့်ကျွေသွားပါလေ။အမလီလည်းစောက်ဒါဆင်ရှိတာကြောင့်ဣရုမာကိုသူမအခန်းထဲခေါ်ကစောက်ထဲကစာရီဖတ်ခိုင်းပါလာတယ်။ဣရုမာလည်းစောက်ဖတ်ခိုင်းတာကအချိန်ကောင်းနေပြီ။ပရင်ဘောက်ကိုကြိုးတော့မှညရောက်နေတာကြောင့်ဖုံးကြည့်တော့သူ့အဖိုးကခေါ်တာရတဲ့ကိုတွေ့ပြီးစိတ်ညစ်နေပါလေ။အမလီကဣရုမာရဲ့ဖုံးကိုယူလိုက်ကသူမရဲ့ဖုံးနံဘတ်ကိုထဲကခေါ်ရတယ်ဘသူမှမသိပဲချက်ချင်းလာဖို့မှာလိုက်ပါလေ။အမလီလည်းဣရုမာကလူဆိုတာသိချသွားပေမဲ့အချိန်ဆက်လန်ကကောင်းနေတာကြောင့်စောက်ကိုအကုန်ဖတ်ပြီးမှတိုင်မယ်ဆိုပြီးကိုကိုကိုအကြောင်းပြချက်တွေပြီးနေပါလေ။ အိမ်မှာတော့အီရုမာကိုចောင်းអុកရာ追ကျင်နေတာကို S media ကပြောပါရဲ့အမီလီကចောင်းអុកရာមិនមែនទេអီရုမာတယောက်လေစိတ်ពုန်နေပါရဲ့နောက်နေ့ចောင်းသားတော့မှအခါအီရုမာကိုဒီမိုအစင်းမြင့်မြင့်ရရင်လူပြည်ကိုပြန်លុយရတော့អော်ပရာကရှင်းပြပေးမိမယ်네သာဝါမှနေရတာကလူပြည်တဲ့쉐တာနေရမှာတွေ့ဝင်နေပါရဲ့ထမင်းစားပြီးတော့အီရုမာကိုအမီလီကခေါ် ra ကြောင်းသူ့နောက်လိုက်ဖို့ပြောတာကြောင့်နှစ်ယောက်သားជិះគ웬နေပါရဲ့စာပ ्रो ကအကြံပေးတဲ့အတိုင်အီရုမာနောက်ခေါ်လိုက်ဖို့မျက်မှန်နေတဲ့ကទេ ቻ ပြင်းစင်နေပါရဲ့အီရုမာနဲ့အမီလီကို追တဲ့အခါမှာတော့ S media ကတော့ထုံဆန်အတိုင်အီရုမာကចောင်းသားកောင်းစီကိုအ မဟုတ်လို့အမီလီကိုမြှုပ်ဆွေးနေတဲ့ဆိုပြီးထင်ချင်ထင်နေပါဗါးစာဖတ်နေတဲ့တိုက်ဆိုင်တာကြောင့်အမလီရဲ့ဂျီမန်းချက်ကိုမေးကြည့်တော့အမလီကဖြီးပြီးအီရူမာရဲ့ဂျီမန်းချက်ကိုမေးတော့သူများအ âtres ပဲတွေးပြီးတဲ့အီရူမာလည်းမဖြေတတ်ပဲဖြစ်နေပါဗျာ အပြင်မှာတော့ S Media နဲ့ကလျာတို့ကပတင်းပေါက်ကနေရှောင်းကြည့်နေကြပါတယ်။ကလျာကတော့သူ့ကိုမခေါ်လို့တက္ကသိုလ်ကနေဝင်မဲ့လို့တာကို S Media ကတားနေရပါတယ်။ ML မိမေတာကိုဣရုမာကသူ့ငငယ်ကလေးကတခြားသူတွေအ��ွတ်သူ့ကိုဖြစ်စီကျင်တဲ့အတိုင်းပဲတွေးပူတာဖြစ်ပြီးသူ့ရဲ့ဆန္ဒကိုတော့ဘရောမမစင်စားဘူးကြောင့်ဖြစ်ပါတယ်။ ML လည်းမတွေးပူရင်အခုတွေးလို့ပြန်ပြောပါတယ်။ဣရုမာကစဉ်းစားမရတဲ့အခါ ML ကဒီမိုအစစ်နှစ်ဘက်ကိုတတ်ဖို့အကြံပေးပါတယ်။ပြောနေတုန်းမှာအပြင်ကကရိုင်နာတက္ကသိုလ်ဖွင့်လိုက်တာကြောင်းကြီးလိုက်တော့ဆဆုမကလျာဖြစ်နေကဣရုမာကိုလည်းခေါ်ဖို့လုပ်နေပါတယ်။ ML ကတော့ဣရုမာအဆင်တင်တာကိုမျှော် ပဲဆိုပြီးနှုတ်ဆက်လိုက်ပါတယ်။ကလျာနဲ့ဣရုမာတို့ကတော့အိတ်မောချနေပေမဲ့ S Media ကတော့ဣရုမာနဲ့အမီလီတို့ဂျာကအကြောင်းကိုစဉ်းစားနေရတယ်မအိတ်နိုင်ဖြစ်နေပါဗျ။နောက်နေ့မှတော့ကလျာကဣရုမာကိုပြန်ခေါ်ဖို့မေးတော့ညှွေဖို့အကြံပေးပါတယ်။ဒီနေ့အတွက်ကိုတက်မဲ့အတန်းရွေးကြရမှာကလျာကညှွေဆွန်းီးတင်ပေးတဲ့အတန်းကိုရွေးရတာကိုဣရုမာနဲ့ S Media တို့မင်းတို့ဂျပူမလေးကလျာရဲ့အကြံအဉီကိုစဉ်းစားမရဖြစ်နေပါဗျ။ main ကလေးတွေပဲတက်လို့ရတဲ့ညှွေဆွန်းီးတင်တဲ့မှာတော့ရောက်ကြလေးနှပ်ဘူးတကောင်ဝင်နေကြတော့အတန်းထဲမှာဆူညံပွက်လို့ရိုက်သွားပါဗျ။ဆရာမကအကုန်လုံးရဲ့ညှွေဆွန်း ကလရယာက၂00ခိုင်နှုန်းပဲရတာကြောင့်ဆီယာမတော်အံ့ဩသွားရပါတယ်။ကလရယာလည်းအတန်းကနေပြင်ညာရိယကဣရုမာကိုလည်းအသေးပုံနေလို့ပြဝိဆုံနေရှောက်ကိုရင်မွေးလေးလည်းဆိုပြီးမိတ်ကပ်တွေပါပြင်မိမယ်။ဣရုမာကိုမှုဆွယ်လို့မရတာကြောင့်အင်ကိုဝဲနေပြီးပြင်ရောက်လာတာကိုကလရယာနဲ့အမေကစိတ်တမကြဖို့အားပေးပါဗါတယ်။နောက်နေ့မှတော့အကွက်အကုန်သုံးပြီးနံမိုးလို့ဝင်မယ်။ဣရုမာကရှောင်းလို့ကာလာကိုကိုထိသွားလို့တန်ပေးခံရပါတယ်။နောက်ဆုံးတော့မှုဆွယ်နီးဆီယာမစီကပါအကူညီများလို့ဣရုမာပါရောက်မယ်ဆိုကမျက်ကင်းပေါ်မှာတရောက်တဲ့စိတ်သက်ကြနေပါဗါတယ်။ဣရုမာရောက်လာပြီးတော့ကလရယာကိုနှစ်သိမ့်ပေးလိုက်တော့ မှလည်းနှလုံးခုန်ပြောင်းသွားလို့အံ့ဩနေပါဗျာ။နောက်နေ့မှတော့အီးရုမာက S Media ကိုဒီမိုအဆင့်တက်အောင်ဘယ်လိုလုပ်ရမလဲလို့မျှော်မေပါဗျာ။ S Media လည်းအီရူမာကဒီမွန်အစစ်အနိုင်ဆောင်ရတာကိုမကြင်တတ်တာကောင်းကောင်းကြီးသိပြီးယိုရာဒီမွန်အစစ်ထိတင်မေကဒီမွန်တတိုင်းလုံးကိုအုပ်စိုးနိုင်တဲ့အထီးအရောက်ကိုគुญည်ပေးမယ်လို့ပြောပါတယ်။အီရူမာကတော့ဘလောက်ဆိုရပြီလို့ပြောပါတယ်။သူတို့အလုံးမြေရောက်တဲ့အကစားကွင်းတစ်ခုစီတွားကြပြီးရောက်တဲ့အခါ S Media ကနောက်တစ်ဖက်လာမဲ့ဒီမွန်အစစ်တင်ဆောင်မိုးဘဲအကြောင်းကိုရှင်းပြပါတယ်။ဆောင်မိုးဘဲကတော့တေးတံဘေးအမြောက်ပေါ်လုံးဖြစ်ပြီးရန်သူရဲ့ရေရတဲ့ဝင်ပြီးအကောင်လုံးကိုရှင်းရမှာဖြစ်ပေမဲ့ဒဏ်ရာရတာများကြလို့ဘလုံးနဲ့တစ်ဖက်ကလူကိုပြစ်ရရင်နေကိုပြောင်းလိုက်ပါတယ်။အီရူမာ S Media နဲ့ကလဲယာတို့ဆော့နေတော့မှအီရူမာကလူပြေကကစား အင်းနီတော့စာပရိုကအချိန်နဲ့ပြစ်လိုက်တဲ့ဘောလုံးကိုမနှဲဆောင်လိုက်ရပါတယ်ဣရုမာရဲ့အတန်းကလူတွေအကုန်လုံးကစားကွင်းကိုလာတာဖြစ်ကအကုန်လုံးရဲ့အစွမ်းကိုမြင်ပြီးတဲ့အခါမှာတော့ဣရုမာတယောက်အထူးလေးချင်းနဲ့တော့မနိုင်နိုင်လို့လက်ွှတ်ရှင်သူလို့ဖြစ်သွားပါတယ်အက်စ်မီဒီယာကအထူးလေးချင်းကံဆိုတာကိုကြားလိုက်တော့ဣရုမာရဲ့အဖိုးစီမှာမေးကြည့်ဖို့အကြံပေးလိုက်ပါတယ်ဆောလာပန်ရဲ့အိမ်မှာဣရုမာကိုကာလာရုပ်ပြီးကြောက်ခဲတလုံးကိုပြစ်ဖို့ဆောလာပန်ကသင်ပေးလိုက်ပါတယ်ဒါပေမဲ့သူ့အဖိုးရဲ့အစွမ်းကိုတုံးတာကမှမသားလို့သူ့အစွမ်းနဲ့သူစ조사ကျင်တယ်လို့ဣရုမာကပြန်ပြောပါတယ်ဆောလာပန်ကဣရုမာရဲ့လက်ကိုကမ်းပြီးဒီမွန်ပြစ်တဲ့ဘောလုံးကိုဖမ်းနိုင်အောင်ပဲ အီရူးမာကလည်းသုဆန္နာကိုလိုက်ရော့ပေးရတဲ့အတွက်ခြေစူးထရင်နဲ့မျက်နာကိုအဖိုးကမှတ်ညံတဲ့တိင်ကအော်ပရာနဲ့လေ့ကျင့်မှုအကြံပေးပါရဲ့။အော်ပရာကအီရူးမာရဲ့၆နိုင်စံကိုစမ်းပြီးဘောလုံးကိုဖန်ခိုင်းပါလာတယ်။အီရူးမာလဲအော်ပရာရဲ့မျက်နာအမူအရာကိုကြည့်လိုက်တော့လေ့ကျင့်ရင်ကမလွှဲမရှိုင်မောရင်းမိလိုက်ပါရဲ့။နောက်နေ့မှာတော့အီရူးမာရဲ့ဘော်ဒါရဖြစ်တဲ့ S Media နဲ့ကလယ်ယာတို့ကလေ့ကျင့်ရင်ကိုလာကြည့်ကြပါရဲ့။အီရူးမာကဘောလုံးကိုတေးချဖမ်းမှုလှုပ်ဝင်မဲ့သူခန္ဓာကိုယ်ကအလိုလိုရှောင်မိနေရာကြောင့်ဒုက္ခရောက်နေပါရဲ့။အီရူးမာလဲလေ့ကျင့်ရင်အကုန်ပြီးသွားတဲ့အခါပြိတ္တာလိုစားပြီးတဏှိက မမဖမ်းမိသေးတာကြောင့်စိတ်ပူနေပါရဲ့။နောက်နေ့မှာတော့အီရုမားလဲကြောက်စိတ်ကိုဖျောက်ပြီးတေချာအယုံဆိုင်တဲ့အခါဖမ်းနိုင်သွားတာကြောင့် S Media ရဲ့ကလဲယာတို့နဲ့အတူဝန်းတာနေကြပါရစေ။လေ့ကျင့်ပြရဲ့အခါမှာတော့အီရုမား S Media နဲ့ကလဲယာတို့ကသစ်ပင်ကြီးမှာအိမ်မောကြနေပါရဲ့။ဒီမွန်အဆင့်တင်တဲ့ဆောင်ပွဲနေ့မှာတော့အီရုမားကမနှက်စာစားနေတဲ့အောင်စိတ်လုချားနေကြတာကြောင့် Oprah ကကုညီတဲ့အနေနဲ့အကြံပေးပါရစေ။네သာဝမှာတော့ရန်သူကိုကြောက်ရွံ့တာကရှုံးနေမှုဖြစ်တာကြောင့်ကြောက်လိုက်ရင်ကြောက်စိတ်ကိုစိတ်လုချားမှုအဖြစ်ပြောင်းဖို့မှားလိုက်ပါရစေ။ S Media နဲ့ကလဲယာတို့ကအိမ်ရှိကိုရောင်းနေကြသောအီရုမားလဲ Oprah ကိုအကြံပေးရတဲ့အတွက် Jesus တင်က อะไรပါတယ်เจ้ายอดတော့คาลากูก็အကောင်လုံးကိုไล่နှာရမှာစီးမြင်းတွေကိုရှင်းပြပါတယ်ပွဲစားတဲ့အခါပြိုင်ဘက်ရဲ့စီးပြင်မှာရှင်းနေတာဖြစ်ပြီးအထဲကလူကိုဘောလုံးနဲ့ပြည့်လို့ရပါတယ်ဘောလုံးထိသွားရင်တော့စီးပြင်ဘက်มาနေရမှာဖြစ်ပါတယ်ဘောလုံးကိုပဲမှောက်အစွမ်းသုံးလို့ရတာဖြစ်ပြီးပြိုင်ဘက်အသင်ကလူကိုသုံးရင်ထုတ်ခံရမှာဖြစ်ပါတယ်ဒီ moment အဆုံးကတော့လူဗနရကိုပြစ်နိုင်တာပုံမှန်တီးပြေးมาဖြစ်ပါတယ်အဖွဲ၏အွားရောင်းနဲ့အဖွဲ၏အနီရောင်းဖြစ်ပြီးဆရာကလူခွဲပေးလိုက်ပါတယ်ဤ Room မှာね S Media တို့အဖွဲမတူလို့ဆရာကို Complaint တွားတက်ပင်မယ်ဆိုင်းပုံမှန်တီးပြွေပြဖွယ်ပြရဖြစ်တာကြောင့်ငင်းခံလာရတဲ့အခ ဘဂါဆာပရိုကကောင်မလေးတယောက်ကိုပြစ်တာထိသွားပါဗျ။ S media တို့အဖွဲ့ရဲ့ငှက်တကောင်ကဘောလုံးရလိုက်ပြီမြဲတဖက်အသင်းကကောင်မလေးကိုဘောလုံးသွားပေးပြီးနှာဘူးထားနေရကြောင်းအထုတ်ခံလိုက်ရပါတယ်။ဣရုမာအဖွဲ့ရဲ့ကလဲယာကဘောလုံးနေထုတ်ပြီးရန်သူတွေကိုအာရုံမြားအောင်လုပ်နေတုန်းဣရုမာကဘောလုံးအစစ်ကိုယူနိုင်လိုက်ပါတယ်။ဒီဂျားန်းမှာတော့တိန်နေကောင်တကောင်ကအစွမ်းဉီးရှားတော့နေရကြောင်းအထုတ်ခံလိုက်ရပါတယ်။ဣရုမာလည်းဘောလုံးရသွားပြီမြစ်တာကိုမလေးချင်းရသေးလို့ဦးကြောင်ဂျားဖြစ်နေတုန်းမှာဆာပရိုကငှက်တော်ဝင်တာဆိုပြီးညီနေတဲ့ S media ကိုလှမ်းပြစ်လိုက်ပါတယ်။ဒါပေမဲ့ပြစ်တာ အီရုမာနဲ့ S Media တို့နှစ်ယောက်ပဲကြံတော့တာကြောင့် S Media ကအရှုံးပေးဖို့လုပ်ပေမဲ့အီရုမာလေ့ကျင့်ထားတာတွေကိုမှတ်မိသွားတာနဲ့အီရုမာကိုပြတ်ဖို့အစွမ်းကုန်ထိုးဖို့ပြင်နေပါတယ်။ဒီကြားထဲမှာတော့ចောင်းသားဥက္ခရအမီလီကအီရုမာရဲ့ပွဲကိုជីកကိုလာနေပါတယ်။ S Media ကအတည်ကြီးဖြစ်နေရမှုကြောက်လာပေမဲ့ Oprah Martha ကိုတတိယပြီးစိတ်လှုပ်ရှားမှုအဖြစ်ပြောင်းလိုက်ပါတယ်။အီရုမာနဲ့ S Media ကိုထိအောင်ပြင်နိုင်ပြီးသူတို့အဖွဲကနိုင်သွားပါတယ်။ကာလာကိုကလည်း S Media ကတမင်အရှုံးပေးရင်အဆင့်တင်ပေးဖို့စိတ်ကူးမရှိပေမဲ့နှစ်ယောက်လုံးအစွမ်းကုန်စူးစမ်းနေကြတာကြောင့်အဆင့်တင်ပေးလိုက်ပါတယ်။အီရုမာရဲ့စူးစမ်းမှုကမြင်နဲ့အမီလီကလည်းရှီကျူပေးနေပါတယ်။အိမ်ရောက် နိတိခဲတာတ uh ွ Pope ေကိုအီရ <appeal funnel. isce aring> ုမာက like သူ့အဖိုးဆောလာဘောင်ကိုရှင်းပြကအော်ပရာကိုပဲကျေးဇူးတင်နေရကြောင်းဆောလာဘောင်တရားကြီးခွဲနေရပါတယ်ညာဘက်အဲ့ရောက်ဝင်တော့အီရုမာလည်းဒီနေ့ဖြစ်ခဲတာတွေကိုတွေးပြီးအိပ်ပျော်သွားပါတယ်အီရုမာကတော့အမလီကိုစာဖတ်နေတော့မနေ့ကပျော်ရှင်ခဲ့ရတာတွေကိုအတွေးလို့မိစာဖတ်ဖို့မင်းနေလို့အချိန်ကောင်းနေတဲ့အမလီကစာဖတ်ဖို့ပြောပါတယ်ဒီနေ့အီရုမာရဲ့အတန်းမှာကာလာဂိုလို့ကြောက်စရာမကောင်းမဲ့တက်ကြွတဲ့ဆရာတယောက်ကသင်တာဖြစ်ပါတယ်သင်ခန်းစာကတော့ဖမေးလီယာနဲ့ယင်းနီအောင်လောရအောင်ဖြစ်တာကြောင်းကာလာဂိုကိုဖမေးလီယာအဖြစ်မှွေးထားတဲ့အီရုမာတယောက်ထောက်ခရောက်နေ လဲရကိုပြန်ခိုင်းနေတာဖြစ်ပါတယ်။အီရူမာကတူဖမလီယာထုံးရင်သိလိမ့်မယ်ပြောတော့ဆရာကလောက်ပါလောက်ပါပြောလို့အီရူမာရဲ့စိတ်ကမခံနိုင်မြဲတူဖမလီယာကိုထုတ်လိုက်ပါတယ်။တဖက်မှာတော့ကာလာကိုစည်ရင်းနေလုံနေတော့ရုတ်တရက်ပျောက်သွားပြီးအီရူမာရိုးစီရောက်လာပါတယ်။ကာလာကိုလည်းမလုံရှင်ပြိမဲအတန်းကိုအနောက်ချက်မဖြစ်အောင်လုံမြန်မြန်လောက်ပြီးလှုပ်ပြီးပို့အီရူမာကိုမှာပါတယ်။နောက်သင်္ကန်းဆာကတော့တကင်ကပြစ်လိုက်တဲ့ပြစ္စည်းကိုဖမလီယာကတကင်းစီပြန်ယူပေးရမှာဖြစ်ပါတယ်။ကာလာကိုလည်းမလို့ယင်အီရူမာကအမှတ်ချက်ခံရအောင်မှာလို့လူသက်တော့မဲ့ညနာချင်းနဲ့အီရူမာကပြစ်လိုက်တဲ့ပြစ္စည်းကိုပြန်ယူပေး လိုက်ပါတယ်ကာလဂိုနဲ့အီရူမာလို့စကားပြောနေတော့ S Media နဲ့ Saburu ကယံဖြစ်နေရတွေ့တော့ကာလဂိုကနှစ်ယောက်လုံးရဲ့ familyia ကိုတီးပေးလိုက်ပါတယ်ကာလဂိုလည်းယံဖြစ်နေတဲ့နှစ်ယောက်သားကိုဆုံးမပါပြီ familyia ယုံကြည်မှုကပါလို့အေးပါလဲလို့ဆရာတစ်ကိုမေးလိုက်ပါတယ်ဆရာအစ်စ်ကအဖော်တွေဖြစ်လို့ဖြစ်တော့ကာလဂိုက familyia က demon အကောင်ဖြစ်တာကြောင့်တရီမထားမြင်ခိုက်တတ်ခံရမှာမလို့ကြောက်ရွံ့နေရမယ်လို့ပြန်ပြောပါတယ်ဒီလိုနဲ့သင်ကန်းဆရာတွေကပြီးသွားပြီမဲ့ဆရာတစ်ကတော့ကာလဂိုပြင်ရပေးတာခံရပါတယ်ကြောက်ရွံ့တနေရမှာတော့ demon တွေကအချိန်ရေတွတ်နေပါတယ်နောက်နေ့ကျတော့အီရူမာကဘက်အစင်းရဲ့အစားအစာတွေကိုစားလု ချင်းလိုက်တာကြောင့် S Media ကိုမေးတော့ဖြေပိုးလုပ်မိမဲ့ကောင်မလေးအုပ်စုက S Media ဆီလာကြတာကြောင့်ဣရုမာတယောက်ကောင်မလေးတွေနဲ့ပြိနေပါဗျ။ဣရုမာကိုတွေ့တော့ကောင်မလေးတွေတယောက်ကဆရာတွေကိုထိန်းချုပ်ပြီးတောင်းတနေကြတာကငှက်ဆိုးကြီးနဲ့အတန်းဖော်တွေကိုတိုက်ခိုက်တယ်ဆိုပြီးရှင်းပြောနေပါဗျ။ဣရုမာကအလက်အစင်းထင်လို့အဝေးကိုတွန်းထုတ်လိုက်ပြီး S Media ကိုပဲစကားပြောနေပါဗျ။ဒါပေမဲ့ဣရုမာကဘက်အစင်းရောက်သွားတာတွေ့တော့မျက်နှာထားပြောင်းပြီးပူရှောလာတဲ့တွေပါပြောနေပါဗျ။ဘယ်တိတော့အကုန်လုံးပြေးသွားတာကြောင့် S Media ကိုမေးကြည့်တော့ဒီနေ့ကအတန်းကြီးတွေလာပြီးသူတို့ရဲ့အဖွဲတွေဝင်လို့လာချင်းညာမှာဖြစ်ပါတယ်။အဖွဲတွေကကိုယ့်အစွမ်းကိုတိုးတ နေတော့အထက်တန်းချောင်းသားတွေကဝေယုံသုံးကားဝင်လာပါတယ်ဝေယုံသုံးကားဝင်လာတဲ့အတန်းကြီးတွေကြောင်းအကုံလုံးပြေးနေရပါတယ်ဣရုမာတို့စီလာကြပါမယ် S media ကမိဆက်ဝင်တဲ့အကုံလုံးကိုတားလိုက်တာကြောင့်ကြောက်ပြီးလစ်ကြပါတယ်အကုံလုံးကတော့အမျိုးမျိုးနှိုက်ကုတ်ခံရပါမယ် S media ရဲ့ဂျေဆုနဲ့ဣရုမာတယောက်လုံးကျုံနေပါတယ်ချောင်းသားကောင်းစီကခေါင်းဆောင်လာတာကြောင့်အကုံလုံးလည်းကြောက်ပြီးငိမ့်သွားကြပါတယ် ML ကချောင်းသားကောင်းဆောင်ဖြစ်နေတာကိုသိလိုက်ရတဲ့ဣရုမာကတော့ဇကားတွေပါထိတ်ကုန်ပါတယ် ML ကဣရုမာစီလာပြီးအဖွဲထဲမှလူလော်တယ်လို့ပြောပြီးကန့်လန့်စာလာပြီးသွားပါတယ်ကလာကိုကတော့အဖွဲထဲမှာခေါ်ခံရတဲ့သူတွေအတွက်အတန်းကြီးတွေကအဖွဲထဲရေ ဝင်ဖို့တွားလဲကြရမှာဖြစ်ပါတယ်ကိုယ့်ရဲ့အနာဂတ်အတွက်အရေးပါတာကြောင့်တေချွေရွေးဖို့လဲမှာပါတယ်ဣရုမကပေးသမျှကံလန်းဆာတွေအကုန်လုံးကို깟ထားတာကြောင့် S media ကမိရှုပ်ပြီးគुញည်လိုက်ပါတယ်ကလျာကတော့မြူဆွေနီးဆီယာမကိုတွေးတော့ကံလန်းဆာကိုလက်ခံပြီးဝန်းမဲလေးလုံနေပါတယ်အတန်းဖော်တွေကဣရုမကိုငွေချင်တဲ့အတန်းမရှိဘူးလမ်းပြီးတော့သူကြိုက်တာမတွေ့သေးတာလို့ပြောနေတုန်းလက်စွပ်ကမှော်ဆွဲလေးလံနေတဲ့သူစီခေါ်သွားပါတယ်ဣရုမရဲ့လက်စွပ်ကသူရဲ့လင်ဆွဲနဲ့ချိန်ဆက်ထားတာမို့လို့ရောက်လာတာနေမှာပါလို့အလူကပြောပါတယ်ဖြစ်စီတဲ့တိန်းနေတုန်းလမ်းသွာလန်းလာတွေကသူကဘတ်အဆင့်မရှိ ဒီမွန်လေးနဲ့တခြားဒီမွန်တွေနဲ့တန်းတူနေနိုင်အောင်လို့မော်ပစ်စည်းတွေထွနေတာလို့ပြောတော့ဣရုမကလည်းသဘောကျသွားပါရဲ့။ S Media ကလည်းအရိုးနဲ့ပြန်ဆုံမိတဲ့အခါမှာတော့ပန်းချန်အဖွဲကိုတွားကြပါရဲ့။ချင်းနေတဲ့ကလရယာကအသားစားတဲ့အပြင်နဲ့ဝင်နေလို့စဉဏ်ကုန်ပါရဲ့။နောက်တော့စာကြီးတိုင်းမှာစာကြီးနေတဲ့အောင်အထက်ကကြောင်းသားကစာအုပ်ဖတ်မိပြီးကောက်တာကိုမြင်တော့အရှင်းနေမကောင်းမှန်းသိလိုက်ရပါရဲ့။စာဘရိုကတော့ဒီမိုပီယံအချောင်းလေးလာတဲ့အဖွဲထဲမှာစိတ်ဝင်တစားဖြစ်နေပါရဲ့။တန်ရောက်တဲ့အခါဣရုမကလည်းဆွတ်ရဲ့အကြောင်းကိုသူ့အဖိုးကိုပြောပြတော့ဆောလာဘန်ကမှော့ဆွမ်းကိုအစင်းစင်းနဲ့ထင်းချိုးလိုရအောင်လုတ်ပစ်လိုက်ပါရဲ့။ပြီးတော့အ အီရူမာကဘောလုံးအဖွဲကိုလဲဝင်လေးလာပေးမယ်။သူ့အဖိုးရဲ့အစွမ်းတွေကိုတုံးနာကိုတည်သွားရင်စိတ်ပြက်ကုန်မှာဆိုလို့စဉ်းစားမရဖြစ်နေပါဗါး။အမလီကအီရူမာကိုလှန်ခော့လို့စာပြန်နေတဲ့အခန်းတစ်ခုကပောက်ကွဲသွားပြီးဝင်ကြီးလိုက်တော့မနေကတိုက်မိတဲ့မှော်ပြည့်စည်လေးလာသူကီဝိုအခန်းဖြစ်နေပါဗါး။တဖက်မှာတော့အီရူမာကိုဂျိုဆိုဘောတို့အမလီကတော့အရှိတ်ဆက်လန်တဲ့ကပုံစံအတိုင်းသူ့မရဲ့အခန်းကိုပြင်ဆင်နေပါဗါး။အမလီကကြောင်သားကောင်းစီကောင်းဆောင်ဆိုတာအခုလေးမှတိတ်လိုက်တာကိုအီရူမာကစာပိုးကလေးလိုကြောက်ပြီးမလာတော့မှကိုစိတ်ပူနေတော့တိုက်တိုက်ဆိုင်ဆိုင်နဲ့အီရူမာကမအားလို့မလာနိုင်တော့ဘူးပြောတော့အမလီလည်းငါ့ ကီရီဝိုထွင်တဲ့ပစ်စီကပောက်ခွဲသွားတာဖြစ်လို့ခနာလဲပြီးနာနေတာကိုအီရူမာကရက်အောင်ခတ်ပေးနေပါတယ်။ကီရီဝိုကသူ့ထုတ်ထားတဲ့မှော်ပစ်စီကိုပြကသူ့ရဲ့မှော်စွမ်းအားနဲ့တာကိုထင်ငင်နေရတာကိုလည်းပြပြနေပါတယ်။ကီရီဝိုလည်းသူ့ထွင်ထားတဲ့စက်ကိရိယာအသေးတစ်ခုကိုပြတော့ဆက်ရဲ့အတွင်ပိုင်းကပစ်စီကတစားစီဖြစ်နေရာကြောင့်သုံးလုံးများတာကိုစင်ပြနေတော့အီရူမာကအပိုင်းအစတွေကောက်ဆက်လိုက်ပါတယ်။ကီရီဝိုလည်းအီရူမာရဲ့လက်ဆောင်ကိုရှင်းပြလိုက်ပြီးမှော်ပစ်စီကိုလောက်ဘူးလာမေးတော့ငံငယ်ကတော့လျှက်စီပစ်စီတွေကိုပြင်ပကြောင်းပြပြပါရတယ်။ပြင်လိုက်လို့ကောင်းသွားတဲ့ဆက်မှာစွန့်ရိုက်ဆုပ်ယူနိုင်တဲ့ဘောလုံးကိုတင်ပြီးပွင့်လိုက်တော့ဘောလုံးက စနစ်ကိုဖြက်စီကအကောင်လုံးဓာတ်တူညီတူနေနိုင်အောင်ကုညီရာကတွေ့ရည်ညီမှကြောင့်ဖြစ်ကြောင်းကီရိုကပြောပါတယ်။အီရုမကလည်းကီရိုကိုပြောတာကြကအစွမ်းမရှိလေကီရိုရဲ့အဖွဲ့ထဲဝင်လို့ရမှာဆိုပြီးခွင့်တောင်းပါလာတယ်။ကီရိုလဲအီရုမပြောတာကိုကြားတော့ဝန်တာသွားပြီးဝင်ဝင်ပြူလိုက်ပါတယ်။အီရုမကလည်းပြန်လာတော့ S Media ရကလဲယာတို့နဲ့စုံပြီးဖြစ်ခဲ့တာတွေကိုစင်ပြပါရတယ်။နောက်နေ့မှာတော့အီရုမ S Media နဲ့ကလဲယာတို့က KVOC လာပြီးအဖွဲ့ထဲဝင်မပြောတော့အပြုံလုံးမိမိလေသွားပါတယ်။တစ်ဖက်မှာတော့အမလီကအီရုမမလာလို့ဝမ်းနေနေတော့အီရုမကရောက်လာတာကြောင့်စိတ်သက်သာရာရသွားပါတယ်။အီရုမလဲအမလီပြင်ဆင်ထားတာတွေကိုတွေ့တော့ရှီယူ အမလီတယောက်ကြိတ်ပြော်နေပါရဲ့သူတို့နှစ်ယောက်စကားပြောနေတော့အီရူမာကအဖွဲတစ်ခုတည်းဝင်ဖြစ်တာကိုပြောတော့အမလီကစိတ်လိုသွားတာကိုနှစ်နာရီလောက်ရှင်းလိုက်ရပါရဲ့နောက်နေ့မှာတော့အီရူမာကိုအဖွဲတွေအကုန်လုံးကစုပြီးကိုယ့်အဖွဲရဲ့အစွမ်းတွေကိုရှားပြအောင်ပဲကျင်းပပါတော့အော်ပရာကရှင်းပြနေတော့သူ့အဖိုးကဘယ်မှာလဲမေးတော့အကြီးကြီးရဲ့အစည်းဝေးတောင်းနေရတယ်လို့ပြောပါရဲ့ဘာဘလုခေါ်တဲ့နေရာရဲ့အလွာ665မှာတော့ဒီမွန်ကောင်းဆောင်အမျိုးမျိုးကဒီမွန်လောကကြီးရဲ့အကြောင်းတိုင်မြင်ဆိုရင်းနေနေပါရဲ့သူတို့လည်းဘီလီယာဆောလာဘန်လေဗီတို့တွေကတယောက်ကိုဒီမွန်ဘရင်ဖြစ်ရွေးမှာ네သာဝေါ်ကတည်နေမှာဆိုပြီးရွေးဖို့တိုင်မြင်နေကြပါရဲ့အလွာ660လောက်မှာတော့ ဘီလီယာလယ်ဗီတို့ကငါးမိကပူတာလေးလုပ်နေတော့ဆောလာဘန်ကိုထိုးစားတဲ့အတိုင်းဆုံးပြတ်ပေးကိုလောက်တိုင်းပေးမယ်ဆောလာဘန်ကတော့သူမျိုးချောကြီးအီရိုးမှအကျောင်းကြွားလို့မပြီးဖြစ်နေပါဗါးဆောလာဘန်ကတားတော်မှရှိပဲမြေးရနေလို့နှစ်ယောက်သားကဖန်ခွက်လာခဲ့တဲ့လားလို့ရွေးမိလိုက်ပါတယ်သူတို့နှစ်ယောက်လည်းဒီမွန်ပင်းရွေးဖို့တိုင်မယ်နော်ဆောလာဘန်ကိုမလို့ရှင်ဘူးလားလို့မေးကြည့်ပါတယ်ဆောလာဘန်ကတော့သူမျိုးကရှစ်လို့မဟုတ်သေးတာကြောင့်ကြောင်းရာလူကထွက်ဖို့အစီအစဉ်မှရှိကြောင်းရှင်းပြပါတယ်ဆောလာဘန်လည်းဆွေးနွေးကြတာပြီးသွားတော့အိမ်ပြန်မယ်လုပ်နေတော့ဟန်ရီဆိုတဲ့လူကဆောလာဘန်ကိုလူပြီကိုတရားမဝင်သွားတာကြောင့်တရားခံအဖြစ်တက်နေရရှိလို့ဖန်သွားကြပါတယ်ဆောလာဘန်က ကိုတရားမဝင်သွားတာကြောင်တရားခံအဖြစ်မင်းများဖို့အထုတ်ခံရတာကြောင်ပြောပြပါရတယ်။သူမျိုးလေးဣရုမာများအဖိုးမရှိလို့အစာမဝင်ဖြစ်နေမလားမေတော့သူ့ကိုစိတ်ဝင်စားပဲဂိန်းစော့နေရလို့ပြန်ပြောပါသေး။ဆောလာဘန်ကပါပဲဖြစ်ဖြစ်ဣရုမာရဲ့ပွဲကိုတော့တေချဘောက်လာမှာလို့ပြောပါရတယ်။ဣရုမာကသူ့အဖိုးကြောင့်မေတော့အထုတ်ခံရရတာကိုမှပြောပဲဒီတိုင်းအလုံချုပ်နေပြီပဲစိတ်မပူနိုင်လို့ပြန်ပြေပါရတယ်။အကုံလုံးကိုးဘွဲ့နဲ့ကိုပြင်စင်ရုံမိဘတွေပါပွဲကိုလာမှာဖြစ်လို့လူကြီးမာကျောင်းကိုတစ်ခါတလေမှသွားခဲ့ပြီပွဲတွေမှာဆိုမိဘတွေကမလာတာကြောင်ဣရုမာကဘယ်လိုနေမလဲဆိုတာတွေးနေပါရတယ်။ကာလာကိုလည်းအကုံလုံးကိုမှားစရာရှိတာမှနေရောဆရာမ ပါလေကြောင်းကြီးရဲ့အခန်းမှာတော့ဆောလဘန်အဖန်းခန္ဓာရအောင်ကလာဂိုကိုအစားလို့ကြောက်အနေနဲ့ရွေးချက်ခန္ဓာရတာကိုကြီးညာပါဗယ်။မော်ပြစ်စီလေးလာရီအဖွဲမှာတော့အကုံလုံးကအင်ဂါမိတာစုအကြောင်းပြောနေတုန်းကီရီဝိုအကြောင်းမေးတော့မွေးကလေးကသူ့မှာမဟုတ်ဆွမ်းတိတ်မကြည့်တာကိုသူ့မိဘတွေကစိတ်ပြတ်သွားတာကြောင့်အဆက်တော်မရှိခဲ့ပါဘူး။ဒါပေမဲ့ပွဲချင်းပိုင်းအနှစ်တိုင်းလာပေးတဲ့သူ့လေးစားလူတစ်ယောက်တော့ရှိပါသေးတယ်။အကုံလုံးကစက်ရထတ်တန်စွာနဲ့စူးစမ်းနေကြတာကိုကြည့်နေတုန်းကီရီဝိုကအဖွဲတွေထဲကအကောင်းဆုံးလုံးနဲ့အဖွဲတွေကိုဒီမွန်အဆက်တက်ပြီးတခြားစုတွေလည်းရာမှာကိုရှင်းပြပါဗယ်။ဣရူမာလိုအဖွဲလည်းတက်တက်ကြွကြွနဲ့သူ့တို့နေရာကိုတ ညရထဲကျင်းနေကြကြအောင်စိတ်သက်သာကြပါပါတယ်အကုံလုံးက봐လို့ရမယ်ဆိုတာစဉ်းစားနေတော့အီရုမာကမီရှူးမီပန်လို့ဖို့အကြံရသွားပါတယ်ဒါပေမဲ့မီရှူးမီပန်အကြောင်းမသိတဲ့သူတွေငယ်ချင်းလေးကိုရှင်းပြပြီးပွဲကညမှာကျင်းပါမှာဆိုတော့ကွတ်တီဖြစ်ကနေရာလဲမလို့တဲ့အတွက်အကြံကောင်းဖြစ်နေပါတယ်အကုံလုံးလဲကြောင်းမှပဲညအိပ်ဖို့လုပ်ပြီးမီရှူးမီပန်လို့ဖို့ဆီစဉ်ကြပါတယ်ကီရီယိုကရဲမုံတွေရောရင်ပောက်ကွဲမှုဖြစ်သွားတာကြောင့်အီရုမာတို့ကစိတ်ပူနေပေမဲ့ဆော်ဆနဲ့မှမြင်ရတဲ့နေရာလုပ်ပြီးကနိုင်တာကြောင့်တိတ်တရာများတာကိုရှင်းပြပါတယ်ကီရီယိုကမီရှူးမီပန်ဥပမှာជីလိုရရင်တော့ကောင်းမှပဲပြောတော့အီရုမာကအကြံရသွား သိစီသွားပြီမီရှူမီပန်းနေပါတဲ့အရှိစားအုပ်အပိုင်းကို ng ားဖို့လုပ်ပါတယ်ဒါပေမဲ့အမလီကမနဲ့ထိန်ထိန်ထားရတာကြောင့်မှငားနိုင်ဘူးလို့ညင်တော့ဣရုမကလည်းမီရှူမီပန်းသာထွင်ပြီးတကယ်တွေးရရင်ဘလောက်ကောင်းမလဲဆိုပြီးရွေးပြောတာကိုကြာတော့စိတ်ပြောင်းပြီး ng ားလိုက်ပါတယ်အကောင်လုံးလည်းပုံတွေကမီရှူမီပန်းနေမြင်ပြီးစားထွင်ကြပါတယ်မီရှူမီပန်းထွင်ပြီးတဲ့အခါစမ်းတာတဲ့အနေနဲ့လှွတ်တာကအောင်မြင်သွားတာကြောင့်အကောင်လုံးလည်းဝမ်းသာသွားကြပါတယ်ညာဘက်မှာတော့အကောင်လုံးအိတ်နေတော့ကလဲယာကဣရုမကိုတည့်ရဲလျှောက်လိုက်တာကြောင့်ဣရုမလည်းလန့်သွားပါပဲဣရုမနောက်ကတွေးနေတဲ့ကီရီဘုတ်ကိုတွေးတဲ့ကလဲယာကဣရုမထ အကုံလုံးလဲမောပန်းသွားပြီးဆက်မဆော့နိုင်တော့ခီရီဝိုစီဖုံးဝင်လာပါတယ်။ကီယိုလဲအပြစ်မှာဖုံးပြောနေတော့တစ်ဖက်ကဒီမွန်ချောင်းကိုဖြည့်စီဖို့အသင့်ပြင်ထားဖို့မှပါပါတယ်။ပြီးတော့ဆောလာဘန်ကိုလဲအစီစဉ်ကြကြအကွက်ချထားတာကြောင့်ဝင်ရှုံးမဲ့သူမှရှိတာကိုပြောပြပါတယ်။ចောင်းသားတွေအကုံလုံးကထမင်းစားခန်းမှာထိုင်နေကြတော့ TV ကနေအကောင်ဆုံးလုံးဆောင်နိုင်တဲ့အဖွဲကတော့အထူးဆုရမှာဖြစ်ပါတယ်။ဆုကတော့အဖွဲတွေအတွက်အကောင်ဆုံးအခန်းနဲ့အဖွဲရဲ့ budget ကိုတိုးပေးမှာဖြစ်ပြီးအဖွဲကောင်းဆောင်ကနှဆင်းအဖွဲသားတွေကတဆင်းဒီမွန်အဆင့်တိုးပေးမှာဖြစ်ပါတယ်။အကုံလုံးလဲကိုစီပြင်ဆင်နေကြကအီရုမာတို့အဖွဲရဲ့မီရှုမီဘန်လုံးမဲ့ဟာကိုတချို့ ရပါတယ်။အီရူမာကကီရီဝိုကိုမတွေးလို့အက်စမီဒီယားကိုမြေကြီးတော့သူ့ဘသားလုံးစရာရှိလို့ပြင်စင်နေရလို့ဖြစ်ပါတယ်။ကီရီဝိုကတော့တကြောင်းလုံးကိုဖြတ်စီးပို့အတွက်လှိုရခန်းထဲမှာပြင်စင်နေတာဖြစ်ပါတယ်။သူ့ပြင်စင်နေတုန်းအီရူမာရောက်လာတော့ကီရီဝိုနဲ့အံအောသွားပါတယ်။အီရူမာကကီရီဝိုကိုရှာနေတုန်းသူ့လက်စွပ်ကအလိုလိုဒီโกခေါ်လာတာကိုရှင်းပြပါတယ်။ဒီအခန်းကတော့အရင်ကအခြေတန်းနေတာမြစ်ထားတဲ့လက်နက်တွေကိုစမ်းတပ်ဖန်တီးအခါတုံးတဲ့အခန်းဖြစ်ပါတယ်။ကီရီဝိုလည်းအခန်းထဲကနေမြင်ရတဲ့ရှူပင်ကိုအီရူမာကိုပြပါတယ်။အခ သောယောက်ကို조사မလာလို့မိကြည့်တော့ကီရိုကတိတ်မမြော်လင်းပေမဲ့ဣရုမာကသူတို့အဖွဲနိုင်အကုံလုံးအုပ်အတွက်ပိုလို့တော့အံ့ဩစရာဖြစ်သွားမှလို့ပြောတော့ကီရိုလည်းအင်းပါလိဆိုပြီးသဘောတူလိုက်ပါတယ်။ဒီကြားထဲမှာတော့ကီရိုငယ်ဘွားတော်ကကောင်မလေးတစ်ယောက်နဲ့ဆော့နေတော့ကောင်မလေးကငုံနေတာကိုတွင်းနေပါတယ်။သူတို့လည်းသူတို့ရဲ့အဖွဲနေရာကိုပြောင်းမဆုံးဖြတ်ပြီးဣရုမာကိုဒီနေရာကြောင်ဘဘူးမှမပြောဘဲမှာလိုက်ပါတယ်။နောက်နေ့မှာတော့ဣရုမာကဆောလဘန်အင်ကိုမရောက်သေးလို့စိတ်ပူနေပါတယ်။စိတ်ပူနေတဲ့ဣရုမာကိုအော်ပရာကဆောလဘန်ဟာဂတိတည်တဲ့လူတယောက်ဖြစ်တာကြောင့်စိတ်အေးထားဖို့ရှင်းပြပါတယ်။နောက်နေ့မှာတော့ဣရုမာတို့အဖွဲလည်းအကုံလုံး ထုတ်ချနိုင်ကြပါတယ်။ CIA တယောက်ကလည်းသူတို့ကိုအကောင်အောင်စ조사ဖို့အပိစကပြောပေးပါတယ်။ဣရုမာကလည်းအကောင်အောင်ပြင်ဆင်ထားတာတွေကိုကြည်နေတော့ခောက်ဆဲပွဲကြီးကိုတွေးတော့စားလို့ရမှလားလို့မေးကြည့်ပါတယ်။အဲ့ဒီကဒီမွန်ကတော့ရဲနေပေမဲ့ဣရုမာကအကောင်အောင်စားပေးလိုက်လို့အံ့ဩနေတော့ S media <uch> ကအထက်နဲ့စားစားနိုင်တယ်လို့ပြောပေးလိုက်ပါတယ်။စာဘလိုတို့အဖွဲ့ကပြင်ဆင်ထားတာတွေကိုမေးကြည့်တော့သူတို့ကဒီမွန်ပီရင်နဲ့ပတ်သက်တယ်ပြဿတ်တစ်ခုထွက်ထားတာကိုပြောပြပါတယ်။အတန်းသားတွေအကောင်အောင်စုကြကကိုအဖွဲ့ကပြင်ဆင်ထားတာတွေကိုပြောနေကြတော့ကလျာကမီရှူးမီပန်အကြောင်းနှုတ်မလုံးမပြောပြီးတော့မှမူ S media ရဲ့ familyia နဲ့နက်ပြီပိုးပြီးနှုတ်ပစ်လိုက်ပါ ကလေယာကဘလို့လောက်ရမယ်ဆိုတာပြောနေတုန်းကလဲယာကမီရှူးမီးပန်းကိုမတော်ဆမိញိလိုက်ပါတယ်။မိញိမို့လို့လုပ်မိမှမရတာကြောင့်အကြံပြတ်ပါပြီလို့တွေးနေတုန်းမိကိုကို့နည်းနည်းလေးပဲထွက်လာလို့ကြောင်တောင်တောင်ဖြစ်သွားကြပါတယ်။သူတို့လည်းမီရှူးဆန်ကိုဘသူများယူသွားလဲစဉ်းစားနေတုန်းကီရိုကယူသွားတာဖြစ်နိုင်တယ်လို့စဉ်းစားမိကြပါတယ်။လောလောဆယ်မှာတော့ဆောလဘတ်ကအရှုပ်ခဏရပြီးအမေးခန့်နေကြရော။အန်ရီနဲ့ဘယ်ကတော့သူတို့တွေးခဲ့တဲ့တပ်တီအကြောင်းပြောနေပါတယ်။အမလီလည်းကင်းလိုင်အီအီရုမာရုနေရာကိုတွေးတော့အီရုမာရုအဆင်ပြေမကူမျောလင်းပေးနေပါတယ်။အီရုမာ S media နဲ့ကလဲယာတို့က အော်ခ ুনা ကလှုပ်ရခန်းထဲမှာသူလေးစားရတဲ့လူတယောက်ရဲ့မှတ်ညံတွေကိုပြန်တွေးနေတာဖြစ်ပါတယ်သူလေးစားရတဲ့သူကတော့တခြားသူမဟုတ်ဘဲဖြစ်နေပြီចောင်းကိုဖြတ်စီမဲ့ကီဝိုရဲ့အကြံကိုគुญ္႔ပေးရလို့ဖြစ်ပါတယ်အကောင်လုံးကပျော့ပျော့ခြင်ခြင်လက်ရှိနေတုန်းမှာတော့ကီရိုကသူ့ရဲ့လွယ်ဆဲကအသီးလေးကိုဖြတ်စီလိုက်ပါတယ်ဖြတ်စီလိုက်တာနဲ့ညကြီးကတုန်လာပြီးငြိမ်သွားလို့စိတ်အေးသွားပြီမြင်ရတိုင်းမှာမမြင်ရတဲ့နေရောင်တွေပေါ်လာပါတယ် ကြောင်လုံးမှမမြင်ရတဲ့နေရာနေပေါ်လာတာကြောင်ចောင်းသားတွေလဲကြောက်လန့်ကုန်ပါတယ်။ A တို့မှာ S Media ကလျာတို့ကဒီနေရာကကီဗျူကိုလှည့်ချက်ကြောင်းဆိုတာစဉ်းစားမိတော့ပါတယ်။ကာလာဂူကဆရာတွေကိုမှားဆရာရှိတာမှားလိုက်ပြီးကာလာဂူကចောင်းသားတွေမចောင်းအောင်အာယုံလွှဲဖို့အကြံတစ်ခုရသွားပါတယ်။ဆရာတယောက်ကိုအခုပေါ်လာတဲ့နေရာကចောင်းသားတွေအတော့ surprise အနေနဲ့ season ထားရလို့ ஜின ညာခိုင်းကចောင်းသားတွေကိုအာယုံလွှဲထားပါတယ်။ဒီဂျာထဲမှာတော့ကာလာဂူနဲ့ Robin တို့ကចောင်းသားနဲ့ပတ်သက်တဲ့ဆာရဲစာတန်းတွေတင်ထားတဲ့အခန်းမှာတရရခံပြစ်နိုင်အောင်လောင်းမဲ့လူအကြောင်းချာနေပါတယ်။ဆရာတွေကအပြင်ကိုထွက်လို့မရသ ရင်းပေးပါရယ်ကာလာကိုကတော့ចောင်းသား80យ៉ាងកានុងឡោកកလူសុឺတဲ့នារីကိုအ chainId တွင်យកလာလို့သိမ့်မတင်កပါဘူး Kiroo ကចောင်းသားတွေကိုទ ुल លុကျင်တဲ့នារីយ៉ាងအောင်នាងនេះကိုလမ်းညွန့်နေတာဖြစ်ပါတယ် Kiroo လည်းအ chainId នេះလာတာもសាច់ကိုပြင်ဆင်နေပါတယ်ទុစီလူတယောက်ကအ chainId မျက်မျက်နဲ့លាននេះကိုជីလိုက်တော့ Iruma ဖြစ်နေយ៉ាងចောင်းនាងនេះကိုမទីပဲဒီတော့အ chainId နေလာနိုင်လဲဆိုတာကိုစဉ်းစားနေပါတယ် Smedia နဲ့ Kleria တို့ကនាងကိုဖြះស៊ីဖို့ជួចាមិនមែនမရပါဘူး Kiroo ကលោតအခန်းထဲមកឈានနိုင်တာကို Iruma ကစဉ်းစားမိပြီးအခန်းစီយ៉ាងအောင်តោះពូអស៊ី즌ស្ွဲပါတယ် Smedia ကចောင်းមីបងကို ကောင်လေးလေးတွေကို S Media ကထိချုပ်ပြီးနေရည်နေမှာရှိလဲဆိုတာသိအောင်လုပ်ပါတယ်။ဣရုမာလည်း S Media ညှွန်ပေးတဲ့လမ်းကိုလိုက်ပြီးလှုပ်ရအခမ်းစီရောက်သွားပါတယ်။ကာလာကိုကကီဝိုရဲ့အစွမ်းအချောင်းကိုတွေးတော့တည့်ရခန်းဆိုတာထေချသွားပြီးဆရာအားလုံးကိုကီဝိုကိုရှာဖို့ပြောပါတယ်။လူတယောက်ကတော့ဘက်တီးယာနဲ့ပွဲစားတော့မှကိုခြင်းညာပါတယ်။အမလီကတော့ဣရုမာကိုမတွေးလို့စိတ်ပူနေပါတယ်။ဣရုမာကလည်းလှုပ်ရအခမ်းနဲ့ကိုဝင်ဖို့လုပ်ပေမဲ့နေရည်နဲ့ကာထားတာကြောင့်ဝင်မရဖြစ်နေပေမဲ့ကီဝိုကဖြုန်ပေးလိုက်ပါတယ်။ဣရုမာကမီရှူးဆန်ကိုအစွမ်းထိုက်တဲ့စပ်ပေါ်မှာတွေးတော့ကီဝိုရဲ့ယူရချက်ကိုမြင်ပါတယ်။ ဖြျက်စည်းပြီးចောင်းသားတွေအកုံလုံးကိုတတ်မှာကိုရှင်းပြပါရတယ်။ဣနုမာကလည်းប ालत ចောင်းကိုဖြျက်စည်းချင်တာလေမို့တော့ကီရိုကသူ့ငယ်ဘွားအចောင်းကိုရှင်းပြပါရတယ်။ကီရီဝိုရဲ့မိသားစုကအိမ်မီမျိုးနဲ့ဝင်နေပဲဖြစ်ပြီးအိုင်ယွန်ក្លាសဆိုတဲ့အကောင်ကကြမ်းဒိမွန်တော်တော်များများကလေစားခံရတဲ့ပါပြီ။သွားအများဆုံးပိုင်ဆိုင်တဲ့အမျိုးနွယ်တွေဖြစ်ပါတယ်။ကီရိုဝိုင်းလာတဲ့အခါသူ့မှာမှွှန်သွားနေနေပဲရှိတာကြောင့်တစ်မျိုးလုံးရခဲ့တာအပြင်သူ့အမိကပါသူ့ကိုမလိုလားပါဘူး။ဒိမွန်ဆိုးတွေကိုလည်းဝင်လာတော့ចောင်းကိုပို့ခံလိုက်ရပြီ။ကီရိုရဲ့ဘွားကတော့ငယ်ရဲကြာနေပါသေးတယ်။ဒါပေမဲ့သူ့ကိုအဖို့လို့ဝေးမဲ့កောင်းမလေးတယောက်ရှိပါသေးတယ်။တနေ့မှာတော့အနိုင်ကျင့်တဲ့ဒ နှစ်ယောက်လုံးကိုရှုပ်ပြီးအကောင်မလေးအဖွားပေးထားတဲ့ငကတ်ကိုရေးတဲ့လှုပ်ပြစ်လိုက်ပါရဲ့ကီရိုကလည်းသူ့အဆွမ်းနဲ့တာဖို့လုပ်မိမယ်အယုံမဆိုင်မိရကြောင့်မြစ်ထဲပြုတ်ကျသွားပါရဲ့အဲ့အဖြစ်ပြက်ပြီးတော့သူမှလည်းကြောင်ထွက်သွားပါရဲ့ကီရိုကသူမှအနေကစိတ်သက်ကျသွားတဲ့မျက်နှာကိုတွေးလိုက်တိုင်းစိတ်လှုပ်ရှားလာတယ်လို့ပြောပါရဲ့ဘယ်ကမှော်ဆွမ်းပစ္စည်းထွန်းတဲ့အဖွဲကဖြစ်ပြီးကီရိုကသူ့ထငယ်ချင်းရဲ့စိတ်သက်ကျတဲ့မျက်နှာကိုတွေးလိုက်တော့စိတ်လှုပ်ရှားလာတယ်လို့ပြောလိုက်တော့ဘယ်လဲမင်းကရှေးကဒီမွန်တွေရေးစိတ်ပါတာဆိုပြီးပြန်ပြောပါရဲ့ပြီးတော့ဘယ်ကနဲသားဝါမှအေဂျန်တားရတာကိုမလိုလားပဲဗျံပတာဖြစ်တာကသူ့ရဲ့ယီမှန်ချက်ဖြစ်ကြောင့်ရှင်းပြပါရဲ့ဒီလိုနဲ့ပဲ ကီရိုကလည်းအစွမ်းပြစည်းထွင်တဲ့အဖွဲသေးကိုဝင်သွားပါတယ်။ကီရိုကတော့အီရုမာကိုမဝင်ခိုင်းလို့ရပါ့မေ။အီရုမာဂိူဆိုင်တဲ့အရာအလုံးကိုဖျက်စီးခံရတဲ့အခါပြစ်မဲ့ရုပ်လေးကိုမြင်ကျင်လို့ဝင်ခံလိုက်တာဆိုပြီးစိတ်တက်ကြအောင်ပြောပါတယ်။ဒါပေမဲ့အီရုမာကတော့နည်းနည်းလေးမှမတုံ့လောက်တဲ့အပြင်သူ့လုံရှင်နာကိုလုံနေလို့ကီရိုကတော့ကြောင်သွားပါတယ်။အီရုမာသူ့ငငငယ်ကလေးကစိတ်တက်ကြစရာများစွာကိုကြုံတွေ့ခဲ့ရတာကြောင့်သူ့မမမလို့ရင်ဘာမှဖြစ်မလာမှို့ရှင်းပြပါပါတယ်။ကီရိုကအီရုမာနဲ့တွေ့ကြတဲ့အခါအချင်းတူနှယောက်လိုထင်လာပါမေ။ဒုကပေတဲ့ကီရိုနဲ့ဒုကကိုကျင့်တာရနေတဲ့အီရုမာကိုကီရ မင်းဘလောက်ပဲလူစုဖြစ်နေပါစေငါကတော့မပြေပဲမင်းရဲ့ကြီးမှန်ချက်ကိုဖြတ်စည်းပြစ်မယ်ဆိုပြီး online ပါတယ်ကီရိုကဘာဘယ်လောက်လောက်ចောင်းပွဲစားတဲ့ခေါလောင်းတီးရနဲ့မီရှူမီပန်ကပေါက်မှဖြစ်တာကြောင့်အပြင်းကုံမပြည့်ရင်သရိုနှစ်ယောက်လုံးကတိတ်မကူရှင်းပြပေးမယ်ဣရူမာကတော့ရဲတင်းစွာနဲ့ပရင်းပေါက်ကနေခုံပြီးចောင်းတဲ့ဝင်အောင်ကောင်းကင်ဘော်ကိုပြစ်ဖို့ကြိုးစားပါဗါဒါပေမဲ့ဆောလာပန်မှော်ဆောင်းနေမှာနေရောင်ကိုဖြတ်စည်းလို့ရတာလို့ကီရိုကပြောတော့ဣရူမာလည်းအေးပေါတော့တောင်ကာတာကိုရုပ်ပြီးပြစ်လိုက်နိုင်ကလေးတဲ့မျိုးနေပါတယ်ဘယ်တီတော့ကောင်းကင်မှာမီရှူမီပန်ပေါက်သွားပြီးចောင်းသားတွေနဲ့ဆရာတွေအကုန်လုံးအဟားအသင်းသွားပါတယ်က baby မင်းနိုင်ပြီဆိုပြီးအေးဦးမကိုအရှင်ပေးလိုက်ပါတယ်။ဒါပဲမဲ့မီရှူမီပန်းအချံကမိကယ်လုံးတွေကတော့ကောင်းငင်ကနေကြောင်းနေကြတော့မှဖြစ်ပါတယ်။တစ်ဖက်မှာတော့ကာလာဂိုတို့ကတရရခန်ကဘလူးတဲဆိုတာသိတာနဲ့ဆောလမန်စီကိုရိုဘေကဘာမှတားလို့မရတဲ့သူ့အဆွမ်းနဲ့နှ ्या နဲ့ပြစ်ပြီးအေးပိုလာဖို့ခေါ်ပါတယ်။ဆောလပန်ရောက်တော့မိကယ်လုံးတွေကကြောင်းကိုကြလာတာကြောင့်ဆရာတွေစိတ်ပူနေတော့ဆောလပန်ကအကုံလုံးကြောင်းအပြင်ကိုတွိုးထောင်းလိုက်ပါတယ်။ဆရာတွေအကုံလုံးစုကကီဘိုကိုဖမ်းပြီးဆင့်မိကြပါတယ်။အခုအကြံကသူငယ်ငယ်ကလေးကရည်ရဲချက်ဖြစ်ပြီးသူ့ရည်ရဲချက်ပြသခြင်းအရတော့ကမျက်နှာကိုတွေးပြီးစိတ်လုချားနေတဲ့အယူကိုဆရာတွေ ကီဝိုကိုအိမ်မက်မမြင်ပြီးဣရုမာထလာပါဗါဒဲဆောလာပန်လည်းဣရုမာကိုပရင်ပေါောက်နာခေါ်သွားပေးကចောင်းသားတွေအကုန်လုံးကဣရုမာမီရှူမီပန်းထွင်နိုင်တာကိုရှီကျူးနေကြပါဗါဒဲចောင်းသားတွေအကုန်လုံးလည်းမဲပေးပြီးပွဲမှာပြော့ပါနေကြပါဗါဒဲကလျာကတော့သူ့တဲ့အိမ်လုံးရောက်ချလာတာဖြစ်ပြီး S media ရဲ့အမီလည်းရောက်လာပါဗါဒဲ S media ကတော့သူ့အမီရောက်လာတာကိုသိတ်မကြည့်တဲ့ပုံပေါ်နေပြီးမောင်းထုတ်နေပါဗါဒဲဆောလာပန်နဲ့အော်ပရာတို့ကနှုတ်ဆက်ပြီးအဖွဲ့တိုင်းပြင်ဆင်ထားတာကိုလိုက်ကြည့်နေပါဗါဒဲအော်ပရာကတော့ကလေးကိန်းတွေအကုန်လုံးကိုမှညာမတာဆော့ပြီးစီးပွားဖြတ်နေပါဗါဒဲမကျင်တတ်တဲ့မိသားတွေကကာလာဂို အီရူးမာလေသူ့အဖိုးနဲ့တာယာနေတော့ဆရာတယောက်ကအဖွဲကိုစီရဲ့မဲအမှတ်တွေပြောပြတော့မှကိုကျင်ညာပါတယ်အီရူးမာတို့အဖွဲကပထမဆုံးရရမယ်လို့မျှလင်းတာပဲမေမရလိုက်တာကြောင့်စိတ်ညစ်နေပါတယ်ဒါပေမဲ့ကာလာကိုကရောက်လာပြီးစင်ဘောကဆရာရဲ့မိုက်ကိုယူလိုက်ပါတယ်အမှန်တော့ပွဲရလေကျင်ညာတာကဒီမှရင်ပြီးတော့မှဖြစ်ပေမဲ့ဒီနေ့ပွဲကပြသနာတော်တော်ရှုပ်နေတာကိုရှင်းပြပါပါတယ်အဲထဲမှာမှအဖွဲတစ်ခုကအနေများတဲ့ပြကွက်ကိုပြခဲ့တာကြောင့်တည့်တန့်ပေးခံရမှာဖြစ်ပေမဲ့လူတော်တော်များများကမဲပေးခဲ့တာကြောင့်နောက်ဆုံးမှာပရီရဲ့ဆူဆိုတာကိုတွင်လိုက်ပြီးဆူကတော့အဖွဲတွေကတယောက်ကိုဒီမွန်အဆင့်တိုးပေးမှဖြစ်ပါတယ်အဆူကိုရတဲ့အဖွဲ ကတော့မှော်ပစ်စီအဖွဲပဲဖြစ်ပြီးအီရူမာကိုစင်ပေါ်တက်ဖို့ဖိတ်ခေါ်လိုက်ပါတယ်။အီရူမာကစင်ပေါ်ရောက်တော့ကာလာဂိုကနည်းနည်းလေးမှားတာနဲ့အကုံအအနေရှိနိုင်တာကိုလှုပ်ရှင်နိုင်လို့အီရူမာကိုဆူလိုက်ပြီးဒီမွန်အဆင့်တိုးပေးလိုက်ပါတယ်။ဆောလာဗန်လည်းရောက်လာပြီးအီရူမာကိုဒီမွန်အဆင့်တက်တာအရွတ်ဂုန်ပြုပေးလိုက်ပါတယ်။အီရူမာကအကုံလုံးကြားထဲမှာနမိတ်ကြီးနေတာကိုဟန်ရီကကြည်နေပါတယ်။အီရူမာလည်းနောက်နေကြောင်တက်တော့အကုံလုံးကသူ့ကိုနှုတ်ဆက်နေကြအောင်လူမသိသူမသိနေလို့များဖြစ်နေပါတယ်။အီရူမာလည်းပွဲတွေအကုံပြီးသွားတော့အမလီစီမာထုံးစံအတိုင်းအရှိန်အလံဖျက်ပြပါတယ်။အမလီကပရင်းပေါက်မှာသူ့အဖေချ ဖျောက်ရအောင်ဆိုပြီးအခန်းတက်ကထွက်သွားပါတယ်အီရူမာလည်းအမ်မလီအခုလိုပြရခတ်နေတာမှမြင်ဘူးလို့စဉ်းစားနေတော့ဟန်ရီကသူ့နောက်ရောက်လာကစကားပြောရအောင်ဆိုပြီးလူရှင်းတဲ့နေရာခေါ်သွားပါတယ်ဟန်ရီလည်းဆော့ရဘန်ကသူ့မြေအီရူမာကိုတဆွဲဆွဲဖြစ်နေရာကောင်အီရူမာကိုဖမ်းခေါ်လာတယ်လို့တွေးနေပါတယ်ဟန်ရီကလူတွေကိုတွေးပြီးလို့ဇကားဆလာတော့အီရူမာလည်းဟန်ရီကသူ့ကိုဖမ်းမှုလာတာလားလို့မေးကြည့်ပါတယ်ဟန်ရီကခန္ဓာကိုယ်အပေါ်ပိုင်းကိုဆန်းကြရဆန်းပြီးအောက်ပိုင်းကိုစားပြက်ရွက်လို့စားလိုက်တာကိုတကယ်ထင်နေတဲ့အီရူမာတယောက်နှလုံးရောကရမလို့ဖြစ်သွားပါတယ်ဟန်ရီလည်းလူတွေက네သာဝေါ်မှာနေဖို့မသင့်တော့တဲ့အကြောင်းလူပြည့်ကိုပြန်ပို့ ပါဗါတယ်။အမလီလက်သူ့အဖေနဲ့အီရူမာကိုမိတ်ဆက်ပြီးတော့ဟန်ရီကချောင်းအိုးကိုလာတွေ့တာဘာမှရှိလဲဆိုတာမင်းနေတာလို့အမလီကိုပြန်ပြေပါတယ်။ဟန်ရီကသူ့တမိကအီရူမာကောင်းချောင်းနေပြောလို့ဂျင်းနီလာမေးတော့အခန်းထဲမှာမကြာခဏစကားပြောဖြစ်တယ်ဆိုတာကြောင့်အဖေရုံးထုံးစံအတိုင်းနှစ်ယောက်တအားကိုမသိငါဖြစ်နေပါတယ်။အမလီလက်အီရူမာကအရှိတ်ဆက်လံဖတ်ပြတာကိုပြောလို့မရတော့အရှိရင်းအနာကအကြောင်းပြောရလို့ဖြစ်တော့သူ့အဖေကနှစ်ယောက်တအားကိုအထွတ်ညိလွဲကုန်ပါတယ်။မာကူပါရီဆိုတဲ့နေရာမှာတော့ဒမ်ဒော့ကုရိုမူကစင်ပေါ်မှာတခြင်းစုဖြောပြနေပါတယ်။နောက်နေ့မှာတော့အီရူမာတယောက်တရင် အီရုမာကဒန်တော့ကုလိုမူလို့ထထအောင်နာမည်ကြီးနေတယ်လို့ပြောတော့အီရုမာကဒန်တော့အကြောင်းမသိလို့ S Media ကဒန်တော့အကြောင်းရှင်းပြပါဗါးဒန်တော့ဆိုတာမကောင်းတာကိုဖယ်တာလို့အသေးပဲရတာဖြစ်ပါတယ်ဒီမိုနေကစတရီးများလာတဲ့က EV Cycle ဆိုပြီးတောင်းကျဉ်ခြင်းစိတ်ပေါ်လာပါဗါးအဲ့လိုဖြစ်တဲ့အခါပုံပြီးစိုးမလောင်စိတ်ပန်းဖြစ်ပြီးဖြောပြေးအမျိုးမျိုးရှိတဲ့အထဲမှာဒန်တော့လည်းပပပါဗါးအကောင်လုံးစကားပြောကောင်းနေတော့အီရုမာကိုသတင်းကြည့်ညာတဲ့အခမ်းလာဖို့ခေါ်လိုက်ပါဗါးသတင်းကြည့်ညာတဲ့အခမ်းကကောင်းဆောင်ကသူမီဘာစီကလက်မှတ်တွေရလာတာဖြစ်ကပွဲမှအလောလောဘဖိတ်ခေါ်ခံရတာဖြစ်ပါဗါးဒါကြောင့်လက်မှတ်တွေကမတုံးမဲ့လဟာတတ်ဖြစ်နေမယ်အစား မအုံကပထမဆုံးရအောင်ကတ်တီလွှဲတာရယ်ဤရုမာတို့ကိုပေးခြင်းလိုခေါ်လိုက်တာပဲဖြစ်ပါတယ်ကုရိုမူကအမှန်တော့ဤရုမာတို့အတန်းတက်ကကီရိုရီဖြစ်ပြီးတူမောင်နမရီလိုဆွာမရှိတာကြောင့်သိငင်းနေပါတယ်ဤရုမာကတူမားတဲ့နာမည်ကြီးနေတာကြောင့်ဤရုမာကိုကီရိုရီကမနာလိုဖြစ်နေပါတယ်ကီရိုရီလဲပွဲကိုပုံမှန်အတိုင်းဖြောပြနေတော့ဤရုမာကိုပြေးတိုက်တဲ့နေရာမှာတွေ့တော့စိတ်အနှောက်ယှက်ဖြစ်သွားပါတယ်တိုက်ဆိုင်စွာပဲဤရုမာကကီရိုရီနဲ့ဇကာပြောခွင့်ရသွားပါတယ်တစ်ဖက်မှာတော့ကီရိုရီကဤရုမာနဲ့ဇကာပြောနေရတာကိုစိတ်ညစ်နေပါတယ်ကီရိုရီကတူမစဉ်းစားနေတုန်း စကားပြောတာပြီးသွားတော့အီရုမာကကီရိုရီကိုအတန်းကျရင်တွေ့မယ်လို့ပြောတော့တင်မကကီရိုရီဆိုတာဘလို့ရိတ်မိသွားတာလဲလို့မေးပါတယ်အီရုမာကကီမိုရီလုံးနေကြအချင်းရဲ့တူမရဲ့အချိန်စရားရယ်နဲ့မျက် mặt ကိုမြင်မိတိသွားတာလို့ပြောပါတယ်အီရုမာကကီရိုရီကလူတွေကြမ်းထဲမှာဘသူမှမသိပဲနေနိုင်တာကိုရှေးကျနေတော့ကီရိုရီကသူ့ကိုရွက်ပြီးပြောတဲ့ထင်ကဒေါတာထရလာပါတယ်ကီရိုရီလဲမတော်တဆအစွမ်းနဲ့အလွန်ကြုံတုံးပြီးလိုက်ပြီးမေးလေတော့ကအပြားတနေတော့အီရုမာလဲဘာလို့လှုပ်လို့ရမှာမသိဖြစ်နေပါတယ်ကီရိုရီရဲ့မန်နေဂျာကတော့အီရုမာကြောင့်ကီရိုရီဒီလိုဖြစ်သွားတာအပြင်ပြောလို့မပ စီနေကြအောင်ပွဲဖြတ်လို့မရတာကိုပြောပြပါတယ်ကီရိုရီထတာပဲမဲစကားပြောနေတော့အပြက်ကမေ့လေသွားပါတယ်ပွဲထဲမှာတော့ဒီမွန်တွေကဝေယုံသုံးကားဝင်လာကြပြီးတာမယဖြစ်နေပါတယ်အမလီလဲသူအဖေကပွဲမှာအလုံးလုံးရအောင်ကြောင်ရဲလက်မှတ်နဲ့ပွဲလာကြည့်ဖို့လုပ်ပါတယ်စတူဒီယိုထဲမှာတော့ပွဲစားဖို့အ şey နီးနေပြီမဲကီရိုရီကထမလာသေးတာကြောင့်ဝေယုံသုံးကားဖြစ်နေပါတယ်အီရုမာ S media နဲ့ကလဲယာတို့ကကီရိုရီကိုကူညီတဲ့အနေနဲ့ဒန်တော့လိုဝတ်ပြီးအ chain ဆ <os> ွဲဖို့အကြံရသွားပါတယ်အစကတော့ပိယိတ်တ္တိကကီရိုရီမှာကီရိုရီဖြစ်နေပြီမဲအီရုမာတို့အပြောကောင်းတော့ပိယိတ်တ္တိကစိတ်ပြောင်းလာပါတယ်ကီရိုရီထလာတော့ ကြည့်လိုက်တဲ့အခါပွဲစားတဲ့အချိန်ကြော်သားတာကြောင်ဝန်နေပြီးငုံနေတော့မှပေးသက်တွေအဟိတန်ကြားတာကြောင်သွားကြည့်ပါဗျ။အီရုမာရိုးကိုတွေ့တော့ကီရိုလည်းတီကောင်နေကဘာလို့ဆိုပြီးစဉ်းစားမြဖြစ်သွားပါဗျ။အီရုမာကပွဲမပြက်အောင်လို့မရရအနေနဲ့ကွန်ညီကျင်နေဆိုပြီးဒန်တော့အနေနဲ့ကွန်ညီပေးတာကိုကီရိုရီရဲ့မန်နေဂျာကရှင်းပြပါဗျ။ကီရိုရီလည်းအီရုမာကကုချိုးမကြည့်ပဲသူများအတွက်စဉ်းစားပေးတတ်တာကိုနားလည်သွားပါဗျ။အမန်လီကတော့အပြာရောင်စပိန်နဲ့ကောင်မလေးကအီရုမာမြလားလို့တွေးနေပါဗျ။ကီရိုရီရောက်လာတော့အီရုမာကသွားမယ်လုပ်ပေမဲ့ပေးသက်တွေကတောင်းဆိုတာကြောင်အီ ကီရိုရီရဲ့မိဘైလာပြီးဆေးကုပေးသွားတာဖြစ်ကြောင်းပြောပြပါရတယ်။သူ့အမိပေးသွားတဲ့စာကိုပြပြီးအင်ကနီအားပေးနေတယ်လို့ပြောပြပါရတယ်။ကီရိုရီနဲ့အီရုမာကယောက်ျားကြီးဖြစ်ပေမဲ့မင်းကလေးလူဝက်ပြီးဖြောပြပြီးတာကိုနေရခတ်နေပါပါရ။နောက်နေ့မှာတော့သူတို့အတန်းထဲကယောက်ျားလေးတွေကအပြောင်နဲ့မင်းကလေးကိုကြိုက်တယ်လို့ပြောနေလို့အီရုမာလည်းနေရခတ်သွားပါရ။နေသားရောမှစဉ်းစားရလာတဲ့အီရုမာတယောက်မနှက်ဆဆားပြီးပုံမှန်အတိုင်းသူတဲ့ငယ်ချင်းတွေနဲ့ကြောင်းသွားပါရ။ကလဲယာကတော့မနှက်ခင်ကြီးအပြေးပြိုင်မယ်တွေလုံနေပါရ။ S media ကမပြန်ခြင်းပဲမင်းငှားကိုရှုံးမှကြောက်နေတာလားလို့ကလဲယာကဆတော့အပြေးပြိုင်မှုသဘောတူလိုက်ပါရ။အတန်း အပ်ကျတဲ့နာမချပဲကိုတင်ရမယ့်အခံကိုတိုးတိုးတိတ်တိတ်ပြောဖို့ကြောင်းသားလေးကိုမှားနေပါဗျ။အီရုမာလည်းအတန်းပြီးတော့အမလီကိုအချစ်ဆက်ဆံဖပြနေတော့ဆက်ဆံတဲ့ကဇက်ကောင်တစ်ယောက်ကလူတိုင်းမှလှဝရချက်ရှိတယ်ဆိုတဲ့ဟာကိုအမလီကတွေးရင်အီရုမာနဲ့တူတဲ့သဘင်အပြောင်နဲ့တန်တော်အချောင်းစီအာယုံရောက်သွားပါဗျ။အမလီလည်းအီရုမာကိုကြည့်လေပွဲကားအပြောင်အသဘင်တန်တော်နဲ့ပို့တူလာလို့နင်းမှပြောစရာရှိရင်ငါစီမှယင်ဖွင့်လို့ရတယ်လို့ပြောကတွေးနေပါဗျ။နောက်နေ့မှာတော့အီရုမာကလူပြိကားနဲ့네더ဝေါ်တဲ့ရောက်လာပြီးဖြစ်ပျက်ခဲ့တာတွေအကုန်လုံးကိုစဉ်းစားနေပါဗျ။ကောင်းကောက်မီလန်၆နေရကိုမြင်တဲ့ SM ရောအစားပေါအီတို့မာကိုသူတို့ကိုယ်တိုင်ချက်ကျွေးဖို့送ပြလိုက်ပါတယ်။ကလျာကသူ့အိမ်ကဟင်းချက်လက်ညွန်းတွေကို S Media ကိုပြပေးမယ်။ရေးသားတာတွေကအ되ပဲမရှိလို့ S Media ကလည်းစဉ်းစားမြတ်ဖြစ်နေပါတယ်။သူတို့နှစ်ယောက်လည်းဟင်းချက်ဖြစ်တော့ပဲအပြန်အလှန်ဖက်ရတာကနည်းနောက်ဆုံးမှတော့ကိုဘသားကိုချက်ဖို့送ပြလိုက်ပါတယ်။ကလျာကတော့အဆင်ပြေနေပြီပဲ။ S Media ကတော့သူ့အိမ်ကအစီကံတွေကငားရင်ချက်ဖို့အကြံပေးတော့ငားကိုကြောက်တာကြောင့် Mass တွေမျက်မှောက်နေနဲ့ဖြစ်ကုန်ပါတယ်။နှစ်ယောက်သားကတညလုံးဟင်းချက်လိုက်ရလို့မအိပ်လိုက်ရပါဘူး။နောက်နေ့ကျတော့သူတို့နှစ်ယောက်လုံးကမျက်ကွင်းနေညညတွေကသူတို့ချက်ထားတာတွေကိုအီတို့မာကမြင်ကြည့်ပြီးဘယ်ဟာပိုကောင်းလဲဆိုတာကိုတိုင်လို့ ပြန်ကြပါလေနှစ်ယောက်လုံးဟာမြည်ကြည့်ပြီးတော့ဆုံးဖြတ်မရတော့ S Media နဲ့ကလျာနှစ်ယောက်လုံးစကားများရင်ဣရုမာပါဇတ်ရဲ့အတင်းထိုးကြရာကြောင့်နှစ်ယောက်လုံးရဲ့ဟင်းကိုရောပြီးစားရင်အရသာပို့ကောင်းတယ်လို့ဣရုမာကပြောပါတယ်ဣရုမာလဲသတင်းထောက်ချင်း S Media ရဲ့ကလျာတို့ကိုကြည်င်လူသားဖြစ်နေပေမဲ့네သာဝေါ်မှာနေရတာကပြောစရာကောင်းတာကိုတွေးရင် S Media ရဲ့ကလျာတို့နဲ့အတူနောက်တဲ့ကန်းစားစီတွားပါတယ်